en ese domini, ¿no? Y yo le dije en ese domini, unido, nane con una y, pues a Cheima, unido, pero esa es mi papá, esa es Liba, a Lubi, hola, bien, no te hago, ¿no? En Nandia, solo di Sawanima. Un hilo ve la letra de Macaina de Brisa, no va a ser un día de Nayir en Mapabare. Osunga, Nibiro, Babare, Variles, Oyen, Brisa, no va a ser un hola. Sawanema, un hilo. Osunga, Gabriel, Lingali, Nepo, Babare, son bubli. Era Ligo, Sarogi, Ubuzodo, Abjen, Mulan, Nepia. Aunque ahora cabe, aunque son muy en la cuya la llama, puso la
ဒုက္ခဝေဒနာကစမ်းလို့တောက်လို့လဲမကောင်းပါဘူးဒီနေ့အချက်ထားတာဘယ်လိုရှင်းမလို့သူစမ်းလို့ကောင်းမကောင်းပါဘူးဆိုရင်ဘာဝေဒနာဒုက္ခဝေဒနာအဲ့ဒါဝေဒနာကစမ်းလို့မကောင်းဘူးဆိုတဲ့ဝေဒနာဒုက္ခဝေဒနာကလည်းဖန်တာကြောင့်ဖြစ်တာမဟုတ်ဘူးလားမတွေ့တိပဲနဲ့ရှားပေါ်မှာမတွေ့တိပဲနဲ့ဘယ်လိုနည်းနဲ့မှသူကကောင်းမကောင်းမှသိပါမလားမသိဘူးမသိဘူးအဲ့ဒါဝေဒနာကလည်းဝေဒနာတွေမျ
လားအနုဘောနာလက္ခဏာအပြင်အာယုံခံစားရေးလက္ခဏာအပြင်တော့ကောင်းတာခံစားမှုဒုက္ခဝေဒနာမကောင်းတာခံစားမှုပါတော့ဒုက္ခဝေဒနာကောင်းတာမကောင်းတာမဟုတ်ဘူးအမတ်တမဲခံစားလိုက်မှုဥပ္ပခဝေဒနာဆိုဝေဒနာ၃မျိုးရှိဣန္ဒြိယဗေဒအပြင်တော့ဒုက္ခဝေဒနာဒုက္ခဝေဒနာသောမနတဝေဒနာဒေါမနတဝေဒနာဥပ္ပခဝေဒနာဆိုရှိတယ်ဒုက္ခဝေဒနာဆိုတာကောင်းတာခံစားတာဒုက္ခဝေဒနာဆိုတာမကောင်းတာခံစားတာသောမနတဝေဒနာဆိုတာစိတ်ထဲကပျော်ပြီးရှင်နေတာအဲ့ဒါသောမနတဝေဒနာဒေါမနတဝေဒနာစိတ်နှလုံးပင်ပန်းပြီးတော့စိတ်ထဲကနေမကြိတ်ခဲကျိတ်ကျိတ်မနိုင်ခဲမရဒေါသဘုံထနေတာအဲ့ဒါဒေါမနတဝေဒနာတော့ဥပ္ပခဝေဒနာဆိုပြီးတော့ဣန္ဒြိယပေဒာအပြင်တော့၅မျိုးအဲ့ဒါဝေဒနာစေတသိက်ပဲမှတ်ပါဖန္တာယဖန္တာစေတသိက်ကောက်ဝေဒနာယဝေဒနာစေတသိက်ကောက်တဏှာယလောဘစေတသိက်ကောက်ဥပါဒံအရလည်းဟာလားဥပါဒံကဒိဋ္ဌိနဲ့တဏှာပေါ့လေတဏှာလောဘနဲ့ဒိဋ္ဌိကိုကောက်လောဘနဲ့ဒိဋ္ဌိကောက်တယ်ဥပါဒံကသယုတ်အပြင်တော့၅၄ပါးတော့ရှိတယ်ကာမုပါဒံဒိဋ္ဌုပါဒံသီလပတုပါဒံအတ္တဝါဒုပါဒံကာမုပါဒံဆိုတာကာမဂုဏ်အာယုန်နဲ့နှိမ့်သက်တဲ့တဏှာကိုကာမုပါဒံခေါ်တယ်တော့တာဘာလဲမกินသေးပါဘူးသက္ကရာကံလည်းမกินသေးပါဘူးအနာကံလည်းပဲကာမတဏ္ဏတော့กินတယ်ဒါပြီးယူပတဏ္ဏယူပတဏ္ဏဟာလည်းညှိနေသေးတာပဲယန္တာကြလား30ဘုံတဏ္ဏတွေကုန်သွားတယ်ကာမဝါဒဒိဋ္ဌုပါဏ္ဏဆိုတာကဒိဋ္ဌိအမြင်မှပေါ့လေဒီနေ့ကပြောတဲ့ဥပမာလို့ပေါ့လဲဆိုတာအမြင်မှနေတကယ်တော့လဲရှိတာလားသစ္စာနဲ့တန်ရှိတာလားသစ္စာနဲ့တန်ရှိတာလို့သိတာအမြင်မှပဲစဘွဲရှိတာလားသစ္စာရှိတာလားသစ္စာရှိတာခန္ဓာတိုင်းရှိတာလားသစ္စာရှိတာလားသစ္စာရှိတာဘီရိုရှိတာလားသစ္စာရှိတာလားသစ္စာရှိတာသစ္စာကအမှန်အရှိလေအရှိဘောလားနော်သစ္စာကပင်ကိုပဂရိအရှိဇဝဲခန္ဓာတိုင်းဘီရိုဘာညာဆိုတဲ့ဟာတွေကနောက်မှတက်လာတဲ့ရွှေကြပင်နေနောက်မှပေါ်တဲ့ရွှေကြပင်နေဒီလိုမဟုတ်လားပြင်းညက်တယ်မဟုတ်ဘူးလားအဲ့တော့ဒါလေးသေချာမှတ်တာပါကာမှုပါဒဒိဋ္ဌုပါဒဆိုတာဒိဋ္ဌိအမြင်မှနေတဲ့အယူဆတွေပေါ့နော်မှနေတာလေအမှန်မမြင်အမှန်မသိဆိုတာအဲ့ဒါအဝိဇ္ဇာပဲအဝိဇ္ဇာဖုံးလို့မလို့အဲ့ဒီမှာဒိဋ္ဌုပါဒံဖြစ်တာဒိဋ္ဌုပါဒံသီလပတုပါဒံဆိုတာကတော့ခွေးခြင်းဝဲခြင်းနွားခြင်းကျင့်တာဒါလည်းဒိဋ္ဌိပဲဒီကောတော့ဒိဋ္ဌိစေတသိက်ပဲဒီကောအဖြစ်ဆိုတာဒီကောတော့ဒိဋ္ဌိပဲခွေးခြင်းခြင်းနဲ့ဟောလားဝဲခြင်းခြင်းနဲ့နွားခြင်းခြင်းနဲ့အများကြီးပဲကျင့်ကျင့်တာတွေဟောရှေ့ရှေ့တုန်းကကျင့်တာတွေဘုန်းကြီးတို့ပဋိသမ္ပိတာမဲ့မှာလားဘုံပါပါပါတယ်ပြိတံပြိတံမဲ့မူမာနိဒေသမာနိဒေသပါဠိတော်ကြီးမှာဆိုလို့ရှိရင်အဲ့ဒါဘာတွေလဲဆိုရင်ဟာတိဝတိကဟာတိဝတိကဆင်းတို့ရဲ့မူရာကြည့်ပြီးတော့ဆင်းခြင်းကျင့်နေဆင်းញံကျန်နေဆိုတာအဲ့ဒါဆင်းကိုဒုက္ခပြီးတော့ဟောလားဆင်းကိုအကွာအာကိုရအာတရတခုနေနဲ့ဟာတိဝတိကဟောလားဆင်းကိုအာကိုကြတဲ့အာတဝတိကမြင်းလို့မူရာကြည့်ပြီးတော့အာကိုကြတဲ့နောက်တကကာကဝတိကကြီးကမူရာကြီးအာကိုရဝတုတေဝဝတိကဆိုဝတုတေဝမင်းကိုကြည့်ပြီးတော့အာကိုရဝတုတေဝမင်းဆိုတာလူမင်းမှာပဲဗလာတေဝမင်းနဲ့ဒါပါဠိတော်မှာပါတဲ့အစင်းနေနော်ဗလာတေဝမင်းကိုဟောလားဝတုတေဝမင်းကြီးကိုကိုးကွယ်တယ်ဗလာတေဝမင်းကြီးကိုကိုးကွယ်တယ်ဆိုတော့ဒါလူလူချင်းကိုးကွယ်တာပဲဘုရားဘာသာမြန်မာပြည်ကလူသူလူတွေရောမကိုးကွယ်ဘူးလားမင်းကြီးကိုယ်ကလည်းမင်းလေးကိုယ်လည်း39မင်းကိုယ်ကလည်း39မင်း59မင်း89မင်းဆိုလေကိုယ်ကိုယ်အောင်ပါပဲနော်အဲ့ဒါနတ်ကိုယ်ကွယ်တာတွေပေါ့သဘောပေါက်လားဘိုးတော်တွေမေတော်တွေကိုယ်ကွယ်တာတွေမရှိဘူးလားအဲ့ဒါကိုယ်ကွယ်မှုတွေပဲဗလာတို့ကမင်းကြီးကိုယ်ကွယ်တယ်အဲ့ဒီဝတိကဆိုတာကမိကိုကိုယ်ကွယ်တယ်မရှိဘူးလားပုံသားတွေများသောမိကိုကိုယ်တယ်ကိုယ်ကွယ်တယ်ဆိုတာမိကိုအမြင်မပြထည့်ပြီးတော့ပေးနေတယ်မိမွေကလေးဒီမွေလေးမွေရဲကနေဒီကလေးသေးတဲ့အထိမိအပြတ်မခံရဘူးချင်းတော်တော်ကောင်းလို့နော်တင်တော့ကုန်လာဟာလာအမီးကိုအဲ့ဒီလိုကိုဂယုဆိုင်တာနော်လူတွေဖြစ်ပုံတော်တော်လေးကြာတော့မြတ်စွာဘုရားဘုန်းကြီးတို့ကျေးဇူးမတင်တိုက်ဘူးလားကျေးဇူးတော့တင်လိုက်တယ်ကျေးဇူးတော့အနန္တဗုဒ္ဓဂုဏ်တော်အနန္တအာယုံပြုတ်ပြီးတော့အဲ့ဒါဘုရားကိုရှစ်ခိုးပါဘုရားဘာဖြစ်လို့ရှစ်ခိုးရလဲဆိုတော့ဒကာကြီးတယောက်မင်းဘုရားဘာဖြစ်လို့ရှစ်ခိုးရလဲဆိုတော့ဘုရားမို့လို့ပေါ်ကိုတော်ရလဲတဲ့ကဲမဒါပဲသူသိတယ်နော်ကိုတော့ဘုရားဘာလို့ရှစ်ခိုးလဲဆိုတော့ဘုရားမို့လို့ပေါ်တယ်ကဲမခဲ့ပါနော်ဘုရားမို့လို့ပေါ်ဆိုတော့မှန်တယ်လားဆိုတော့မှတော့မမှားပါဘူးနော်ကျေးဇူးရှိလို့ကျေးဇူးသိပြီးတော့ရှင်းကိုတာမဟုတ်ဘူးလား
Oh, hori agudo hora agudo hora ga lama hora lama hora ga buigena ni bore hora tadeya tadeya de tse ni bouge da minza ni bore da ga ro buigin ne lan ade gin ne lan lan nyun yo me phaya ga nyun nai ne mho la iga agudo agudo ne thau thau bon bo a ti ja ya mya la jesus de phaya jesus ma mya u la ko gwe ya ri mya ywe di ya ri ko kanya lo chot do mi yo bona ko gwe da ri ko ba ri a yi mho la ba ma bi ko gwe da ri tui la ba ri do นัดดิปอ30 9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 0
ါ်တယ်နော်ငါကတော့မျက်စောင်းအကြောင်းမယုံကြည့်လိုက်ပြာကြဆိုတော့ပြာကြမှကြောက်တယ်နဲ့တူတယ်သဘောဟုတ်လားအေးအဲ့ဒါမတ္တာနာဂဝတိကဆိုတာအဲ့ဒါပါတယ်မာနေတ္တပါဠိတော်ကြီးမှာနာဂဝတိကဆိုတာငကားကိုကိုယ်ွယ်တယ်သုပန္နဝတိကဆိုတာဂလုံကိုယ်ွယ်တယ်နာဂကိုယ်ွယ်နေတဲ့ပုဂ္ဂိုလ်ကနဂါးကိုဂလုံးသုံးလိုက်တဲ့အခါကျတော့ဂလုံးရဲ့ခြေရာထဲမှာနဂါးကြီးပါမသွားဘူးလားပါသွားပြန်တော့နဂါးပြောင်းပြီးတော့ဘုဒ္ဓကိုယ်ပဲပြန်ဂလုံးကကိုယ်မူရဖြစ်နေတယ်ဖြစ်နေတယ်နော်ဟောနော်အာသမဏကိုယ်ကသမဏရာထုကြတော့ဝဉ္ကြီးချုပ်ပြောင်းကိုယ်ပဲတလို့ဟောနော်ဝဉ္ကြီးချုပ်ကိုယ်ကရနေပြီးတော့နောက်တကလက်ထဝဉ္ကြီးဒုဝဉ္ကြီးကိုယ်ပဲတလို့ပေါ့ဒီလိုမဟုတ်လားကိုယ်ကမူကမျိုးမျိုးအဖုံဖုံမရှိဘူးလားကိုယ်ကရတယ်နော်သုမနာဝတိကဂလုံးကိုယ်ွယ်တယ်နောက်တခါဘာခေါ်လို့ဆိုလို့ရှိရင်ရက်ခဝတိကဘလူတွေကိုယ်ွယ်တယ်ရှိဘူးလားရှိပါဘလူတွေရှင်ဒီမှလည်းခင်ဗျားတို့ဘလူယောဂီတွေတွေ့တယ်တွေ့လားရှိပါဟိုတောင်းတတရုံမြောင်းတတရုံအဆောင်ကြီးတွေလေဒုံးနဲ့ချလိုက်မယ်တင်းမွန်နဲ့ချလိုက်မယ်လာမစီဆိုရင်နော်ကြောက်ခုလားအဲ့တော့မှတဲ့ရက်ခဝတိကဘလူဟာတော့ကိုယ်ွယ်တယ်ကိုယ်ွယ်ဘူးလားအဲရက်ခဆိုတာနှစ်ဘလူတွေပေါ့နော်နှစ်ဘလူတွေလည်းတကိုးထက်တယ်နာလူနဲ့စားတကိုးထက်တာပေါ့ကန္တဘဝတိကကန္တဘနတ်တိတောင်ဆောင်နတ်တိကိုကိုရဲတောင်ဆောင်နတ်ဆိုတာပါလေတဲ့စမ်းရှာတောင်တန်းကြီးမှာဆောင်းတဲ့နတ်တိဟောထိုင်ဝမ်တောင်တန်းကြီးတွေဝိုက်ပြီးတော့ထားတဲ့ထိုင်ဝမ်နိုင်ငံလေးကဘုန်းကြီးတို့ပါခေါ်လို့ဆိုရင်ဒီကတောင်တွေဝိုင်းရံထားတာဟောအန္တရကင်းဘေးရှင်းတဲ့လိုးလိုးလွယ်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 ကူကူနဲ့ပေါ့လေလွယ်လွယ်ကူကူနဲ့ရန်သူမဝင်နိုင်တော့အောင်ဘေးကကားစီးမထားဘူးလားဟုတ်ပါပါအဲဘေးကတောင်ကြီးတွေဝိုက်ပြီးတော့ထားတာရာဇဂုံမျိုးလိုပဲရသည်ုံမျိုးဆိုတာဘုရားလက်ထက်ကရှိတယ်တောင်ကြီး၅လုံးကဝိုက်ထားတယ်ရန်သူဝင်ရင်လွယ်လွယ်နဲ့ဝင်လို့မရဘူးတောင်ကျော်ပြီးမှဝင်လို့ရတယ်ဒီလိုမို့လားအဲတော့စိုးတော့မစိုးဘူးလေရှင်တိုင်ဝထိုင်ဝနိုင်ငံကရန်သူလုံပြုံးတော့ဝင်လို့တော့မရဘူးလေကောင်းငယ်လေးများနဲ့လိုင်းတော့သက်သာဘူးခုကကတော့ခုကတော့ပြေးချင်တာပြေးလွတ်မဲ့မတင်နဲ့နော်လွတ်မဲ့မတင်နဲ့အဲတော့ဂန္ဓဘဝတိကဆိုတာတောင်သောနဲ့ဒီကိုယ်ကတော့နော်ဂန္ဓဘဝတိကမဟာရာဇဝတိကဆိုတာအရှိရဓာတ္တနာမင်းကြီးကိုယ်ွယ်တဲ့အဝေတုံလကဝိရုပကကိုယ်ွယ်တာဆိုတဲ့အရှိအနောက်တောင်မြောက်ဆိုတဲ့ရလိမဲနာကိုယ်ွယ်တာတွေမရှိဘူးလားရှိပါတယ်အဲအဲ့ဒါတွေနာမင်းကြီးတွေကိုယ်ွယ်တဲ့မဟာရာဇဝတိကမဟာရာဇဝတိစန္ဒဝတ္တဆိုတာလာမင်းကိုကိုယ်ွယ်တဲ့လာလီ3ရက်3ရက်လာလီထွက်လာလို့ရှိရင်ရှောက်ပြီးအော်တာကြားဘူးလား3ရက်လာလီ3ရက်လာလီမြင်လို့ရှိရင်လက်ဟုတ်ချီပြီးတော့အော်တယ်မြင်မှုကြလားတွေ့မှုကြလားအဲ့ဒါသုံးရလာလျာသူတို့ဖရားပဲသဘောပေါက်လားလက်ကိုကိုယ်ွယ်တယ်ဒါရှိရရှိကလည်းရှိတယ်နော်ဖရားလက်တကနဲ့ဒါတွေရှိတယ်ဒါဒါအစမ်းတော့မဟုတ်ဘူးအစမ်းမဟုတ်ပါမလို့ကိုယ်ွယ်ရအစင့်မှမဟုတ်တာလေးတော့သိဖို့မလိုဘူးလားလိုပါပါစန္ဒဝတိကဆိုတာဘာတွေကိုယ်ွယ်တယ်လက်လက်တွေကိုယ်ွယ်တယ်သူရိယဝတိကဆိုတာဘာတွေကိုယ်ွယ်တယ်နေတွေကိုယ်ွယ်တယ်နေကလည်းပဲလက်ကဝင်သွားပြီမှောင်သွားပြီဆိုတော့နေလေးအမလေးစန္ဒအလင်းအောင်လေးလာရင်ကောင်းမှာပဲဆိုတောင်းတလိုက်ကြလူတွေရဲ့ကြောက်လန့်မှုရဲရင်စေမှုဖြစ်ပေါ်ပြီးတော့လာလို့ရဲရင်အောင်အလင်းအောင်လေးတစ်ခုပေးလို့သူရိယလို့ခေါ်တာသူရိယသူရပဲသူရဆိုတာဟောလားဘုချိုးကြီးသူရတင်ဥပါကြောက်လားကြောက်ပါဘူးသူရဆိုဘာပြောလဲရဲရင်နာစစ်တိုက်တဲ့အခါမှာသူကရှေးတန်းကမမမမဟဲ့သေးရင်မြေကြီးရှင်ရွှေထီးกว่าဆိုပြီးတော့တိုက်ချလိုက်ဒါမှနိုင်လာအဲ့ဒါသူဘာပွဲပေးတော့သူရပွဲပေးတာခင်ဗျားတို့သူရပွဲလိုချင်လားသူရဘလို့ကျမနဲ့အဲ့ဒါမှတ်တာတခါကြီးဥဖိုးလေးသူရဘလို့ချင်းလားမလို့ကျမနဲ့တော့မဲ့ဖို့ပဲလို့ချင်းမှာသူရိယဝတသူရိယဝတဆိုတာနေမင်းကိုယ်ွယ်တာအိန္ဒဝတဆိုတာတခါတကြမင်းကြီးကိုယ်ွယ်တာတ
တရားမဲဆိုရင်ဘိုးတော်တရားဘိုးတော်တရားနဲ့ဘိုးတော်တရားဟိုနားမှာဘိုးတော်ယုတ်ကလေးတွေတွေ့တယ်နော်ဟိုနားဆိုတော့တွေ့လားဟိုရေမင်းနဲ့စောစောရေကတ်တဲ့သမီးလေးတွေဆိုရင်တော့လည်းတွေ့လိမ့်မယ်နော်ဘိုးတော်ယုတ်ကလေးတွေနော်ဘိုးတော်အောင်မင်းကောင်ယုတ်လို့ဘိုးမင်းကောင်ယုတ်လို့ရှိဘူးလားအိန္ဒဆိုတာတရားမင်းယုတ်ကလေးတွေကိုယ်ကတရားကိုယ်ကလေးဗြဟ္မဝတ္တဆိုတာဗြဟ္မာမင်းကြီးတွေကိုယ်ကလေးအခုခေတ်မှာတကဘာလုံးကမြမပုံမှာရှိတဲ့မြမမင်းကြီးတို့နေသဒုဝတ္တရထာဝရဆိုပြီးတော့ဘုရားသခင်လုပ်ပြီးကိုယ်ွယ်နေတာမဟုတ်ဘူးလားကိုရာအရှင်မြတ်တို့အမရှင်မြတ်တို့ထာဝရဘုရားတို့ဂေါတို့ပါညာကြဘူးလားအဲအဲ့ဒါတွေမြမပဲနော်မြမဝတ္တမြမမင်းကြီးကိုယ်ွယ်တဲ့ဒိဋ္ဌဝတ္တဆိုတာအယက်မျက်နှာတွေကိုယ်ွယ်တယ်တဲ့နော်ဒီကိုယ်ွယ်တွေကလည်းမိမိတို့ရိုးရာအနေနဲ့ကိုယ်ွယ်တာမကိုယ်ွယ်ကောင်းမှုလို့တော့မဆိုပါဘူးဒါပေမဲ့ကိုယ်ွယ်အစင်းမှပြစ်ပါမလားမပြစ်ပါဘူး။ဘာဖြစ်လို့မပြစ်တယ်လဲဆိုတော့သစ္စာမမြင်လို့မဲခင်မပါလို့ဒီလိုလွယ်လွယ်မှတ်ပါနော်။သစ္စာလည်းမမြင်မှုမဲခင်လည်းမပါဘူး။သစ္စာမမြင်မဲခင်မပါဖြစ်ခဲ့ပါဘာဖြစ်လဲအဲ့ဒါသီလပဒါရီအကုန်ထက်ကောင်းတယ်လို့ဆိုရဲအလေးချင်းကိုကိုရာဝတိကခွေးချင်းဘောဝတိကနွားချင်းဟာလားအဲ့ဒီလိုကျင့်နေတဲ့လူတွေရောမရှိဘူးလားအခုမှရှိတာလားရှိတော့မှရှိတာလားရှိတော့မှရှိတာရှိတော့မှတည်းရှိတာနော်အဲ့ဒီလိုအကျင့်နေဆိုတာမှားယွင်းနေတယ်ဒါသီလပတုပါဒနဲ့ထည့်တယ်သီလပတုပါဒဆိုတာတရားကောက်တော့ဒိဋ္ဌိတရားကောက်တော့ဘာလဲဒိဋ္ဌိဒိဋ္ဌိဆိုတာအမှားမြင်လားအမှားမြင်လားအမှားမြင်ဆိုတော့အဝိဇ္ဇာဥသိသလားမသိဘူးလားအဝိဇ္ဇာဥသိရင်အဝိဓိစက်ရန်တရားကြီးကလဲမလားမလဲဘူးလားလဲပါပါဗျာတကယ်ဒီရိုးရိုးစက်ထဲမှာထည့်လိုက်တဲ့အမုံကြီးဆဲတဲ့ဂျုံငုံလို့ဆန်မောဆန်စီလို့ဂျုံစီလို့ပဲစီလို့ထည့်လိုက်အမုံတွေဖြစ်သလားမဖြစ်ဘူးလားဖြစ်ပါတယ်အမုံတွေပြောင်းကြိတ်ချလိုက်တယ်လို့ပဲဟောဒီအဝိဇ္ဇာစိတ်ကြီးတဲ့ဝင်သွားရင်လည်းတန်တရားစိတ်ကြီးမှသေမဲ့တာပြင်ထားတာထက်ကတကသေထက်ကတကသေဒီလိုမဟုတ်လားအေးအဲ့တော့ဒုက္ခစိတ်ကြီးထဲမှာဝင်သွားမှာပဲဒုက္ခစိတ်ကြီးမုံအောင်ဆိုလို့ရှိရင်သစ္စာမြင်အောင်ကြည့်ပါမဲခင်ပါအောင်ရှုပါဒီလိုမဟုတ်လားမြခင်ပါအောင်ရှုပါဘုရားတဲ့ထဲတုန်းကရှိတယ်ဘုန်းကြီးတို့ပဏ္ဏတမှာဟောတာလားအဲ့ဒါကိုကုရဝတိသောဆိုတာကိုကုရဆိုတာခွေးဝတိကတော့ကျင့်ရှိတာခွေးချင်းကျင့်တယ်ပုံနာဆိုတာကနွားချင်းကျင့်တယ်ဟောပုဂ္ဂုရဝတိသောမှာဟောတာလားဒိဋ္ဌိဒိဋ္ဌိဘုရားတဲ့ထက်ကတော့အခုပြောတာမဟုတ်ပါဘူးအခုလည်းရှိတယ်မယုံရင်သွားကြည့်သူတို့ကအဝတ်မဝတ်ဘူးတို့ယောဂီတွေကအဝတ်ဝတ်လို့ကြည့်ကောင်းနေတယ်တော်သေးတယ်နော်အဝတ်မဝတ်ရင်ကြည့်လို့မကောင်းဘူးဒါပေမဲ့ကောင်းတယ်လို့ကတော့တဏ္ဍာမြဲလို့နဲ့ကြည့်ရင်တော့ပိုကောင်းမှာပေါ့လေတမောအဲ့ဒီအဲ့ဒီမှာသူကအဝတ်မဝတ်ဘူးတော့ခွေးချင်းကလည်းပဲခွေးလိုပဲခွေးများဝဲဝဲလားဝဲဝဲအဲအမေရိကန်ခွေးတွေဝဲဝဲတယ်နော်တိတိကျချုပ်ပေးထားတယ်အမေရိကန်ခွေးတွေနော်အမေရိကန်ခွေးတွေမလူနဲ့တူတူဖက်အိတ်နဲ့ခွေးလေးရတကားတဲ့လူကိုနမ်းလိုက်တယ်အမေခွေးပြန်နမ်းတယ်အမေဟောသဘောကိုကြားတယ်ပဲနော်အော်တေချာပေါက်ပဲခွေးဖြစ်မှာအဲ့လိုရတာနော်အဲ့ဒီလိုရတော့ခွေးဖြစ်မှာခွေးရတော့လူဖြစ်ကောင်းဖြစ်လိမ့်မှာဘာဖြစ်လို့သူကလူဆွဲနေတယ်ဥပါဒံဟုတ်ဥပါဒံကဆွဲနေတာလူဆွဲမနေဘူးလားခွေးတို့မြည်သည်တိရစ္ဆာန်တို့နာမဥစုဇာတိကတဲ့ခွေးတိရစ္ဆာန်များဟာဖြောင့်မတ်တဲ့သဘောရှိတယ်ကိုယ့်ကိုယ်ကိုရွတ်ဆိုင်တဲ့အရှင်သခင်ကိုပဲကိုကချစ်တာကြံတဲ့လူဆိုရင်လာရင်ဟောင်းတယ်ဟောပေါ့လားမျက်နှာမလိုက်ဘူးခွေးကကိုယ့်လူကိုပဲမှတ်တာဗမာပြည်ကလူတွေအလားလူပြည်ကလူတွေကမျက်နှာလိုက်တယ်အိမ်ကြတော့တမျိုးအပြင်ကြတော့တမျိုးနော်မျက်နှာတွေကအမျိုးမျိုးပြောင်းနေဘူးလားဟောလားမျက်နှာတွေက3កောက်ချိုးလို့ချိုး4កောက်ချိုးလို့ချိုးတချို့ပြောတာပါဒီကောင်မကမျက်နှာ3កောက်ချိုးကြီးနေငါကြည့်လို့ကမရဘူးလေနော်မျက်နှာ3កောက်ချိုးဘုံညက်ချိုးကြည့်တယ်နှာခေါင်းလည်းချိုးလို့မရဘူးနှာခေါင်းလည်းချိုးလို့မရဘူး3កောက်လည်းချိုးလို့မရဘူးမျက်နှာ3កောက်ချိုးတယ်ဘယ်လိုလို့ချိုးတော့မသိဘူးလူတွေပြောညာပြောနေတာနော်မာမကိုမသိဘူးတွေ့ရလျှောက်ပြောတွေ့ရလျှောက်ကိုကိုယ်ဒီလိုမဟုတ်လားအဲ့ဒီမှာတေနိယကသူကခွေးကျင်ကျင်တယ်ပုံနာကနွားကျင်ကျင်တယ်နွားလိုပဲဝင်မှုဘူးနွားလိုပဲသူကဂျိုကြီးတွေတက်ပြီးတော့ကြတယ်နွားကျင်ကျင်နွားလိုနေတယ်နွားလိုကြွေးမှနွားလိုစားခွေးကလည်းဒီတိုင်းပဲခွေးလိုကျင်တယ်ခွေးလိုနေတယ်ခွေးလိုကြွေးတယ်မြေကြီးပုံကြွေးလက်နဲ့ကောက်မစားဘူးဗျာပါးစပ်နဲ့ဟဆာတယ်မှတ်ကြရောနော်ခွေးတို့နွားတို့ကပါဇက်နဲ့ဟဆာတာမဟုတ်ဘူးလားအဲ့ဒီတိုင်းစားတာအဲ့ဒီတိုင်းစားတာဆိုနေ့ချိန်လာမှကျင်းလာတော့ကြာပြီမြတ်စွာဘုရားနာရောက်တော့မြတ်စွာဘုရားအကြောင်းတော်လာပြီသူတို့ကလာဟာဟာလာပုံနာရစ်တို့လာသလားတင်မဘုရားမင်းအဖို့ပါလားပါပါတယ်ဘုရားသေနည်းရလည်းပါတယ်ဘုရားသေနည်းရကသူကခွင့်ကျင်တယ်ဘုရားဟုတ်မယ်အဲ့ဒါပြီးတော့တပည့်တော်ကနွားကျင်တယ်ဘုရား
အဲ့တော့သူတို့ကဘုရားမေးတာပေါ့လေတပည့်တို့အကျင့်အမှန်သလားမမေးနဲ့ငါမမေးနဲ့ဘုရားကဒီချိန်တားလိုက်ငါတပည့်တို့အကျင့်အမှန်သလားငါမမေးနဲ့နှစ်ချိန်တားလိုက်တယ်သုံးချိန်မြောက်ကြတော့ဘယ်လို့မှပြောမရတော့အဲ့ဒါမင်းတို့ကမှားနေတယ်သီလပတုပါဒံအခုတည်းကအကျင့်နေလျှောက်ပြီးတန်းစီပြောလိုက်တာနည်းနည်းတော့ကြားလိုက်တယ်မဟုတ်လားတို့တို့ဘိတကအဲ့ဒီအကျင့်နေတယ်ပါလားမှန်ပါဘူးဗျာအဲ့နှကုကွယ်ရဗြဟ္မာကုကွယ်ရမွေကုကွယ်ရနဂါကုကွယ်ရမနဂါနဲ့မွေတူတူပဲနော်အမွေတွေကလည်းခေါင်းလို့တော့ခေါင်းတော်တက်လာရင်ဆိုင်းရှိခွင့်ရှိခွင့်နေမှာရှိခွင့်ရင်ငယ်လေးပေါက်ချလိုက်မှာပဲမဟုတ်လားကိုယ်ကပါလေဆိုသာဇာတန်တရဏတော်ဘယံနဲ့နော်ဇာတန်တရဏတော်ဘယံတရဏတော်ကိုယ်ကိုရမှာဘယံပေးသည်ဇာတန်ငယ်လေးပေါက်ခံလိုက်ရည်ဒါပဲနော်အဲ့ဒါမှတ်ထားတာထိုင်းရှိခွင့်လိုက်တော့မွေကြီးကခေါင်းထောင်တက်လာရှိစွာတကူကြီးတယ်ဆိုထိုင်းရှိခွင့်လိုက်တော့ခေါင်းပေါက်ချတယ်သိရောနော်အဲ့ဒါပဲကိုယ်ကိုရကဘေးဖြစ်တယ်ဆိုတာအဲ့ဒါပဲတော့ပေါက်လားအကိုကြီးအဖေဖြစ်တယ်အဲ့ဒါနဲ့အရှင်တပည့်တော်တို့အကျင့်မှန်သလားဆိုမမေးတယ်လို့ငါပြောတာပဲမင်းတို့ရှင်ဘုရားတပည့်တော်အမိတ်ရှိပါဗျာမသိလို့ပြောတာပါမသိဘဲနဲ့ကိုကျင့်နေတာနော်တို့လူတွေသိပြီးကျင့်နေတာကိုယုံမနာမသိပြီးကျင့်တာလားမသိဘဲနဲ့ကျင့်တာလားသိပြီးကျင့်တာပါယုံတည်တာရှိတယ်လူတွေမရှိဘူးဆိုတော့သိပြီလားသိပါပါဗျာဟေးအမေလည်းမရှိဘူးဖေလည်းမရှိဘူးအမေမရှိဖေမရှိအိမ်ကျတော့အမေကောင်းကောင်းခေါ်လို့မရဘူးနော်ကောင်းခေါ်လို့မရဘူးအဖေတော်ကောင်းခေါ်လို့မရဘူးဖေတော်ကောင်းခေါ်လို့ရှင်သာရသမင်းလို့ဖြစ်ပြောင်းငရဲကြအောင်မှာအဲ့ဒါရှင်မောက္ခလအလောင်းလျာကြီးလို့ငရဲကြအောင်မှာအမေသွားပြီးစော်ကားရင်တတ်ရင်အမေကိုရှင်မောက္ခလအလောင်းလျာကြီးတတ်တယ်မို့လားအဲသာရသကအဖေကိုတတ်တယ်မို့လားအမေဖေဆိုတာကပြဉ္ညာနဲ့သမုဒိသစ္စာမှာမရှိဘူးလားရှိပါရှိတယ်ဟုတ်လားတံမြာသည်ဆိုတဲ့နာမည်ကမရှိဘူးလားရှိပါရှင်နာကတံမြာသည်ဆိုတဲ့နာမည်ကရှင်နာလားအထဲထဲမှာရှိတဲ့အကြီးကရှင်နာလားရှိပါရှိပါအဲ့ဒီလိုပေါ့ဒီမှာလဲယုံနာကတကယ်ရှိတာတကယ်ရှိတာကတမယာတိကတကယ်ရှိတာမတမယာတိကရှင်းတာမဟုတ်ဘူးသဘောပေါက်လားဒီနေ့မဲအမေအဖေဆိုတာတကယ်ရှိတာလားယုံနာကတကယ်ရှိတာယုံနာကတကယ်ရှိတာယုံနာကပရမတ္ထသစ္စာတကယ်ထင်ရှားရှိတဲ့သစ္စာမဟာလားပညာတိသမုဒိသစ္စာဆိုတာကတော့မှန်တယ်ဟုတ်ကဘာဦးကနေသမုတ်ထားတာအမေမာတာအမေပိတာအဖေပပမမတယုတ်ကြီးကတော့ဘယ်လိုခေါ်တော့ပပမမလို့ခေါ်တယ်နော်အဲတဖုန်ကြီးကဘယ်လိုခေါ်တော့တယုတ်လို့ပေါ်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 ကဲတာဘုန်းကြီးဘုန်းကြီးတကုတ်ကူဒီနေ့ဒီမြန်မာမှာပြန်တော့ဘူးဘာဘာဘာလို့ဖုံဖုံခုံမန်းကိုမသိဘုန်းကြီးခေါ်တာဘာဖြစ်လို့ဘုန်းကြီးခုံမန်းကိုမသိဘူးမသိဘူးခေါ်နေတော့ဘုန်းကြီးလို့ခေါ်တာပဲဒီနေ့ဒီဘာလို့ဘုန်းကြီးခေါ်တော့ဘုန်းကြီးမသိတာပြောတာပါခင်ဗျားတို့တော့သိကြသိမှာပေါ့ဟုတ်လားဟုတ်ပေါ့အဲ့ဒါရီကအခေါ်အနေနဲ့တော့ခေါ်တာပဲမှန်မှခေါ်ခြင်းခေါ်ပါပြောခြင်းပြောပါဒါမင်းပရမတ်နဲ့သွားမယောနဲ့နော်ပရမတ်ကတခြားခြင်းနဲ့သဘောကတခြားတမယာတိဆိုတဲ့နာမပညာနာမည်ကဘာရောတခြားတမယာတိဆိုတဲ့နာမည်ကြီးကခြင်းနာလားအထဲထဲမှာရှိတဲ့အရသာဆိုအခြင်းကြီးကခြင်းနာလားဆိုတော့အခြင်းကြီးကခြင်းနာသဘောပေါက်လားခြင်းနဲ့သဘောလေးကပရမတ်ပဲဩဇာဤဆိုင်လေဩဇာတိကချိုတာလားအထဲထဲကအရသာကချိုတာလားအဲ့ဒီသဘောပဲနော်ဟုတ်လားသမုဒိသစ္စာပရမတ္ထသစ္စာသစ္စာနှစ်ပါးရှိတယ်သမုဒိသစ္စာဆိုတာအများသမုတ်ထားတာကဘာဥကနေသမုတ်ထားတာအဲ့ဒါလည်းမှန်နေပေါ့ဘုရားကမှန်နေလို့ပဲဟောခဲ့ပါတယ်ဒါသမုဒိသစ္စာမှန်ကတော့ဘာခေါ်လို့ဆိုလို့ရှိရင်အပေမကြုံမှန်နေနော်မူသားမဖြစ်ုံအပေမကြုံပဲမှန်နေပရမတ္ထသစ္စာမှန်တာကတော့နိဗ္ဗာန်ရောက်အောင်မှန်တယ်ဆင်းရဲငြိမ်းအောင်မှန်တယ်ဒီနေ့လူတွေကဆင်းရဲကျင်သလားဆင်းရဲငြိမ်းကျင်သလားဆင်းရဲကိုယ့်အကိုစဉ်းစားဆင်းရဲငြိမ်းကျင်သလားမပြောတဲ့လူတွေဆင်းရဲတွေးကျင်လို့ပဲဒါပဲဆင်းရဲငြိမ်းကျင်လို့လားဆင်းရဲဟောလားတွေးကျင်လို့လားဆင်းရဲငြိမ်းကျင်လို့ပါဟောနေဟာကြာဟာကြာကျဲလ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 ာအဲ့တော့ဘုရားအခုရင်ကပရမတ္ထသစ္စာကိုကိုရင်ဆင်းရဲငြိမ့်မယ်နော်နိဗ္ဗာန်ရောက်မယ်လို့ဆိုလို့တယ်ဘုရားကတော့အပေမကြယုံမူတာဝါဒလွတ်ယုံမဲ့မှန်တယ်အမေလို့ခေါ်တာမမှန်မူလားကိုမွေးတာအမေမမှန်မူလားမှန်တဲ့တော့မှန်တယ်ဒါပစီနိဗ္ဗာန်ရောက်မှန်သလားလို့ဆိုတော့မမှန်ဘူးမူတာဝါဒလွတ်ယုံတော့မှန်တယ်သဘောပေါက်လားအပေလွတ်ယုံတော့မှန်တယ်အမေမရှိဘူးဖေမရှိဘူးဆိုရင်လို့ရှင်ရတဲ့ရှောက်လို့ကံကြီးတွေထိုက်ငရဲကြအပေမရောက်ဘူးလားရောက်ပါဒါကြောင့်အပေဘေးကြီးကိုတားဆီးစေခြင်းလို့ပြညတ်တွေဟောထားတာတမောလားတကယ်တော့တကယ်ရှိလို့ဟောတာလားအပေဘေးလွတ်စေခြင်းလို့လားအပေဘေးလွတ်စေခြင်းလို့ဟောတာမိမိခေါ်တယ်ဟောတာသားသားခေါ်တယ်ဟောတာမိမိခေါ်တယ်
ตาตาတို့မိမိတို့မွေးထားရင်မိဘမွေးထားတဲ့မိဘကမာတာပိတိဥပါဒနာဗုဒ္ဓတာရတသင်ဟောဘုရားကသုဒ္ဒံဒေသနာမဟုတ်ဘူးလားဟုတ်ပါဘူးသူပြောနေတာကဗိဓမ္မာဒေသနာအရှိကိုရှိတယ်ပရမတ္ထတရား၄ပါးဟောနေတာသုဒ္ဒံဒေသနာအရကတော့မိဘရှိတယ်မိဘကိုလူကျွေးရမှာလားမလူကျွေးရဘူးလားလူကျွေးရပါဘူးယုတ်တရားမှာလားမယုတ်တရားဘူးလားယုတ်တရားပါဘူးသာသမိရှိတယ်ဆိုရင်ဗုဒ္ဓတာရတသင်ဟောသာသမိသားမယားကိုထောက်
ပြုစုပြီးတော့တခါတည်းကြီးမြတ်အောင်ဆောင်ရှားလိုက်ရတဲ့ကျေးဇူးတွေနေဘူးဒီလိုမို့လားဒါကိုတချို့ကြတာမတာပိတုကုဏ္ဏအနန္တမိဘကျေးဇူးမရှိဘူးတဲ့သူတို့ကသူတို့ပြောလို့မွေးတာကျွတ်လို့နဲ့မဆိုင်ဘူးတဲ့မှတ်ကြော်နော်အေးပြောချင်တာလျှောက်ပြောနာသူမသိတာခက်တယ်ဒါကြောင့်ဗမာစကားပုံရှိတယ်မို့လားဘယ်လိုရှိလဲမရှိတာထဲမသိတာခက်ပြန်ပြောသားမှာမရှိတာထဲမသိတာခက်အဲ့ဒါပဲအဲ့ဒါပဲမသိတာခက်တယ်အကံရတော့ကံရလို့ပြောလို့မွေးတာကျုပ်နဲ့ဘာမှဆိုင်မှုလဲကျုပ်လူတွေပြောတာပါကွန်မြူနတီပြောတာပါထိုင်ဝမ်ရောက်ပြောတာမဟုတ်ပါဘူးနော်ထိုင်ဝမ်မှာပြောတာမဟုတ်ပါဘူးထိုင်ဝမ်လည်းရှိရင်ရှိမှာပဲပြောလို့လို့မရဘူးအဲ့တော့ကိုကုရဝတိကဝိရင်ကပြောခဲ့တဲ့ဒီမဟာနိဒေသပါဠိတော်အတိုင်းဆိုရင်ကိုကုရဝတိကဆိုတာခွေးခြင်းဂောဝတိကဆိုတာဘာလို့နွားခြင်းပုံနာနွားခြင်းခြင်းနေတယ်မေးတယ်သိနေရမေးတာဒီမှာရှင်ဗျားတဲ့တပည့်တို့အယူမှသလားမှန်သလားမမင်းနဲ့လို့ငါပြောရင်တန်းနဲ့မင်းတို့ပြောရတော့မှာပဲတဲ့မင်းတို့မေးတော့မင်းတို့အယူအမှားနေတယ်တဲ့တကယ်လို့တဲ့အဲ့ဒီခွေးချင်းခွေးညာကြံရင်းကြောင့်ကောင်းတယ်လို့မင်းတို့ယူဆတယ်ဆိုရင်တော့မင်းတို့သေရခွေးပဲဖြစ်မယ်နွားပဲဖြစ်မယ်ဒါပဲသူကဒါကိုသူကကြိုက်နေတာမဟုတ်လားကြိုက်နေရင်ရတာပဲတို့ပဲတို့ဒီနာတကားလေးဓမ္မတွေဒီတိုင်းမှာပဲကိုကိုင်းကပြောခဲ့သလိုပဲလူလွတ်တွေပါကျမပါမှာပါကြိုက်တာမတွေ့သေးလို့သဘောပေါက်လားဟုတ်လားလူလွတ်တွေကြိုက်လာပြီဆိုရင်ရန်ကုန်သူနဲ့မန္တလေးသားဘုန်းကြီးအချင်းချင်းပြောဖို့ပါတယ်သဘောပေါက်လားတစ်ခါမှမတွေ့ဘူးတွေ့ဘူးလားမတွေ့ဘူးမရထားသွားရင်လည်းမေးရကောင်မလေးရန်ကုန်သူလေးကအထုပ်ကြီးကိုမထမ်းနိုင်ထမ်းနိုင်ဟာမမနဲ့မနဲ့အင်းအင်းအင်းနဲ့မဟန်လို့တာမတာလည်းဖြစ်ရင်ဖြစ်မှာပေါ့အနန္တရှိတဲ့မန္တလေးသားလေးကသူကပဲမေတ္တာကရုဏာရှိရှိလာတခါလေဝိုင်းပြီးမပေးတယ်ဝိုင်းမပေးတယ်အကိုကြီးရဲ့ကျေးဇူးတင်လိုက်တာအာကျေးဇူးတင်တယ်မလို့ပေါ့ညီမအကူကြီးရမှာပေါ့အဲ့ဒီကစပြီးတော့အစတော့ယိုးယိုးသိလိုက်တာပဲဒါနောက်တော့တမျိုးတို့လို့ခင်ဗျာအစတော့ယိုးယိုးမလားတတူရဲ့အစယိုးယိုးလေးပဲနော်ဘာလို့မမနိုင်လို့မပေးတာယိုးယိုးလေးပဲမဟုတ်လားသိလားအော်မာရန်ကုန်သူမလည်းမသိဘူးမန္တလေးသားမလည်းမသိဘူးမလားနောက်တော့လေယထာဘောထိုင်လိုက်ရင်စကားစမီပြောအောင်တခါတဆေးလေးတိုင်လို့တိုင်အောင်ရှားရှားရှိသာချိုးချင်းပြွေးလို့ပြွေးပါပြွေးညာပြွေးနဲ့တန်တဲ့ကားတန်တဲ့ကားဆိုတာပါဠိလိုမြန်မာလိုများလို့ယွန်းနှောတာတန်တဲ့ကား၅မျိုးပဲဟောတာတယ်မင်းတို့ယဟန်တို့များတန်တဲ့ကား၅မျိုးလွတ်ရင်သီလလုံနေတဲ့သီလသမာဓိပညာမဂ္ဂင်၈ပါးထဲမှာသီလသိက္ခာလုံခြင်းရဲ့အဲ့ဒီတန်တဲ့ကား၅ပါးမယောနဲ့တဲ့မှတ်ကြရောနော်ဖေဟာဖေဟာတင်းကြတယ်နော်အန္တရာယ်ကဘာသာမျက်စိနဲ့မကြည့်နဲ့မိမတွေကိုယောက်ျားမကြည့်ရဘူးတဲ့ gain နေနိုင်လားတို့ယောက်ျားတွေအဖိုးလေးနေနိုင်လားအဖိုးလေးကအဖိုးလေးကနေနိုင်မှာပါပြောလို့ကျောင်းအမြဲလာနေတာဆိုအင်္ဂနာတရားတနေ့ဘုန်းကြီးတော်လို့ချင်လို့မှာပြောလို့နေနာဘုန်းကြီးတော်လို့ချင်လို့မှာနော်ဟုတ်လားအဲ့ဒါမိမတွေမကြည့်နဲ့ကြည့်ရင်အကြည့်ချင်းဆုံရင်ခုံတယ်ဆိုတော့အဲ့ဒါပဲသုံးပါဦးလားအကြီးချင်းဆုံးသွားပြီဆိုတော့တရားလူတွေကလည်းတအားချောကိုယ်လည်းတအားချောဆိုရင်အချောချင်းဆုံးနေဦးလားဆုံးနေတာအဲ့ဒါကြည့်လို့တသနာတသက်ကအမြင်ရောတာဘာရောတာအမြင်ရောတာမအဲ့ဒါနမတ္တိအယောချင်းပဲမှတ်တာနော်အမြတ်မတ္တိအယောသဝနတသက်ကအတန်ရောတာဘာရောတာအတန်ရောတယ်ဆိုတာဘာနေကောင်းလားနေကောင်းလားဟောသူ့တန်လေးကခြုံလိုက်တာတန်လေးကချစ်စရာလေးတန်လေးနဲ့ချစ်တာမဟုတ်သူတကုံးလုံးချစ်နေပြီသူကတကုံးလုံးချစ်နေပြီတန်လေးနဲ့မဟုတ်ဘူးနော်ခက်ပုံများဟုတ်လားတဝနတန်တဲ့ကအတန်မရောရဘူးတဲ့ဖခင်ကအတန်ရောတယ်နမနှစ်အောင်မြင်သွားပြီ90ရှိတာ2ဆင့်အောင်မြင်သွားပြီဒါသနာတန်တဲ့ကတဝနတန်ကတန်တဲ့ကသမုလဝနတန်တဲ့ကတယောက်နဲ့တယောက်စကားပြောကြတယ်ဘာပြောကြစကားပြောကြနေကောင်းလားငွေကြီးပဲနေရရှိလေအဲ့ဒါဘာကောသမုလဝနတန်တဲ့ကဘာတန်တဲ့ကသမုလပနပြောသားသမုလမနဆိုတဲ့စကားပြောခြင်းရောတာဒါပဲမဟုတ်လားစကားပြောရောတာတို့လူတွေစကားပြောအလိုကြိုက်တာပြောတယ်တခါတည်းကူမြင်ကူတွေကိုပြောလိုက်တာဖောင်းနေတာပဲစကားပြောတာသဘောပေါက်လားစကားပြောမျက်စိမပြောတာလားမျက်စိဖွင့်ပြောလားစကားပြောရလေတဲ့ကြမ်းကြမ်းမှမှပေါ်လာတာပုံညက်ဓာတ်ရီစီစဉ်ထားတာတော့မဟုတ်ပါဘူးနော်
ုံလဝရတန်တဲ့ကစကားပြောရင်ရောမသွားဘူးလားရောတာဘယ်နှမျိုးရှိသွားလဲအမြင်ရောတယ်အတန်ရောတယ်စကားပြောရင်ရောတယ်ဟောတော်တော်30အောင်သွားတယ်သဘောပေါက်လားနောက်တကပရိဘောဂတန်တဲ့ကအသုံးဆောင်ပစ္စည်းလေးပါလေးပေးတာပေါ့အခုရန်ရန်ကုန်သူမကပြောတယ်ကျမထမင်းကြိုင်လေးပါလေစားပါအောင်ဟောပရိဘောဂပရိဘောဂကျွေးပြီကျွေးပြီအဲအခုလည်းမန္လေးထုံးမှုပါတယ်မန္လေးထုံးမှုစားပါအောင်ဟောသူဖေဖေကတော့ကြည်ညိုတယ်ဟောမြတ်စွာဘုရားဘယ်ချင်းဘုရားကချင်းကိုရောမြတ်ရဲ့တရားတော်တွေမှန်မူးလားမှန်တယ်အဲ့ဒီနေပါလားအဲ့ဒီနေတော့လားနော်အဲ့ဒါဘာကုန်လို့ဆိုရင်ပရိဘောဂတန်တဲ့ကအသုံးဆောင်ပစ္စည်းကျွေးပြီးပေးပြီးဒီလိုမှလည်းပေးဘူးလားအဲ့ဒါပရိဘောဂတန်တဲ့ကဒီလေးခုမြောက်၄ဆင်းရောက်တာဘယ်နှဆင်းရောက်၄ဆင်းအောင်မြင်သွားပြီနောက်တဆင်းကျန်တယ်ကျိတ်တယ်ပါလားပါသာကျိတ်တယ်ရောကျိတ်တယ်ဆိုလိုနေတောင်းတာပေါ့အောင်မောင်းတဘောပေါ့လားတခုကျန်တယ်တခုကပါလားကာယတန်တဲ့ကတခုကပါလားကာယတန်တဲ့ကဆိုတာကအမေရိကန်ကတော့တကူလုံးဖိတ်ပတာမှတ်ကြရောအမေရိကန်ကာယတန်တဲ့ကပဲဖုန်းကြီးတွေဆိုရင်ကာယတန်တဲ့ကတည်းကသူတို့ကိုယ်တို့လည်းရောရဲလို့လည်းရတာသူတို့ကလက်ဆွဲတော့ကိုယ်လည်းပြန်ဆွဲလိုက်ရတာပဲခက်တယ်တော့ခက်တယ်နော်အဲ့ဒါဘာကောတော့ကာယတန်တဲ့ကဘာတန်တဲ့ကကာယတန်တန်တဲ့ကဆိုတာရောတာတန်တဲ့ကဆိုတာဘာရောရောတာတန်တဲ့ကဆိုတာရောတာသူတို့ပြောတော့တရားကောတော့လောဘကြီးပါပဲအကြီးချင်းဆုံးပြီးတော့ကြည်ရတာလေးကျင့်တတ်တာလေးရောတာပဲမဟုတ်လားအဲ့ဒါလေးဘာရောလောဘအတန်လေးကြိုက်တာလည်းဘာလို့လောဘပြီးတော့ဘာလို့နောက်တကစကားပြောတဲ့အတန်လေးတွေကြိုက်တာလည်းဘာလို့လောဘတချို့တချို့ကောင်းလေးကာလသားတွေကာလသမီးတွေဆိုလို့ရှိရင်တောင်းမိတ်နေမျိုးဖဲ့ကြတဲ့တရင်လောက်ချတဲ့ဆိုပါဆိုလန်ခန့်ကျဲကျဲကိုပြောတာအမေရေမရှိဘူးနွားကျွေးဘူးကျမရေကသောင်းမယ်အမေဟောအမကရောမတ်အဲ့ဒါဟိုကောင်းလေးကကြားတယ်ဟောသူရေသောင်းသူရေတော်တော်ခက်တယ်တော်တော်ခက်တယ်မြတ်စွာဘုရားကြီးကိုရမေကိုခက်တယ်ပြောတာမဟုတ်ပါဘူးခင်ဗျားတို့ကိုယ့်အကိုခက်တာပြောတာပါနော်အမေကျမရေကတော့မယ်ဆိုကြားဘူးလားကောင်းမလေးတန်ကုန်ကြားဟိုတိန်ကျော်ကောင်းလေးကမကြားဘူးလားကြားတဲ့ခါကျကောင်းလေးကလည်းဆိုင်းတန်းဆွဲပြီးလိုက်တာပေါ့ရေတွန်းကြတော့ရေခတ်ပြီးဆွဲပြီးငင်ပြီးတော့ကောင်းမကမတည့်ပြီးအေးဆေးဆေးကြည့်နေတယ်မှတ်ကြရောဟုတ်လားငါကြိုက်ငါလှုပ်ပြီးလိုက်မှာပေါ့သဘောရတာဒါပါပဲအဲ့ဒီလိုတန်တဲ့က၅ပါးရှိရတယ်ဘယ်နှပါးလဲ၅ပါးတန်တဲ့က၅ပါးကိုမင်းတို့ဟောလဲရောလိုက်ရင်နဲ့ဘုန်းကြီးဆိုရင်သီလပြည့်တယ်ကွဘုန်းကြီးဆိုရင်ဘာပြည့်လဲသီလပြည့်ဘုန်းကြီးဆိုရင်သီလပြည့်တယ်လူဆိုရင်အိမ်တော်ကြတယ်အဲ့ဒါမှတ်ထားလို့နော်လူဆိုရင်တော့အိမ်တော်ကြတယ်ဒါတယောက်နဲ့တယောက်ပွေဖက်ပြီးတော့တခါလဲကာယတန်တဲ့ကကိုယ်လဲနှီးနှောခြင်းနေကိုယ်လဲတွေးထီခြင်းနေမဖြစ်ဘူးလားရောနှောခြင်းပဲနှမျိုးတော့အလုံးမနဲ့ကြောက်စရာကောင်းတယ်ဒါတွေကစကားဆမ်းပြီလို့ဘုရားထွက်လာမှမသိပြောလိုက်ရတာပဲနော်အဲ့တော့အလုံးမနဲ့ကြောက်စရာကောင်းတယ်ခွေးကျင်ဆုံးလဲခွေးအလေးအထဝါသနာစရိုက်ကိုသူကြိုက်နေတာမကြိုက်ဘူးလားကြိုက်တယ်ပါနွားကျင်ကလည်းနွားအကြိုက်စရိုက်ဝါသနာမကြိုက်ဘူးလားကြိုက်လားကြိုက်နေတာကြိုက်တာမှန်တယ်ဗျလောဘကြီးပဲခုတင်ကတန်တဲ့ငါးမျိုးလုံးကလည်းပါတော့လောဘပဲဒီကောင်တော့လောဘအဲ့တော့သီလဝတ္ထုပါဒံခွေးကျင်ဝါကျင်ကျင့်တာအဲ့ဒီနေ့ကမေးတယ်တပည့်တော်တို့ဘုရားသိရင်ဘယ်ရောက်မှာလဲတဲ့တို့မသိဘဲနဲ့ရမ်းကျင့်နေတာနော်မသိဘဲနဲ့ဘာလုပ်နာတို့လူတွေကသိပြီးကျင့်တာလားမသိဘဲနဲ့ကျင့်တာလားသိပြီးကျင့်တာပါတို့လူတွေသိကျင့်တာအစကတည်းကသိအောင်ပြောတာဝိပဿနာရှုတော့မယ်ဆိုရင်တဲ့မဟုတ်ဆိုတော့ဘုရားကြီးကလည်းပြောတာအရင်မင်းတို့ဒိဋ္ဌိအရင်ခွာအောင်တဲ့မခွာမဒိဋ္ဌိရင်ပါဝိပဿနာကျိုးတော်မယ်ဆိုရင်ဒိဋ္ဌိအရင်ခွာလို့ပြောထားတယ်။လျင်ဝါလှန်ဆိုးရင်လှန်မနှုတ်နဲ့အောင်ဒိဋ္ဌိအရင်ခွာ။လှန်ကြီးတန်းလန်းနဲ့သေရင်တဘောကပဲသေမယ်။ဒိဋ္ဌိရှိရင်အကျဉ်းချင်းဖာမထပ်ထပ်သေမယ်ဆိုတော့ဒိဋ္ဌိကပိုးပြီးတော့လှန်ဆိုးတာလည်းကြောက်စရာမကောင်းဘူးလား။ကောင်းပါတယ်။အုတ်ခေါမီးလောက်မယ်ဆိုရင်မီးမငိမ့်နဲ့အောင်နဲ့ဒိဋ္ဌိကိုအရင်ငိမ့်အောင်တတ်အောင်နဲ့ဒိဋ္ဌိကင်းအောင်ကွာအောင်ရှုအောင်လို့ဆိုလိုတာ။ဒါရေးကြည့်ဘူးလား။ကြည့်ပါတော့။ဒိဋ္ဌိကွာမှုကရေးကြည့်တာမကြည့်ဘူးလား။အဲ့တော့ဒိဋ္ဌိကိုအဲ့ဒီလိုမင်းတို့ကြောက်အောင်လုပ်ဒိဋ္ဌိကွာပြီးကကြာမှဘာလို့မှလဲဆိုလို့ရှိရင်တဲ့ယုံနာမြင်အောင်လို့ယုံနာမြင်အောင်လို့ဆိုတာခန္ဓာပဋိစ္စသမုပ္ပါပစ္စုပန်ခန္ဓာပဋိစ္စသမုပ္ပါသိအောင်လို့ပစ္စုပန်ပဋိစ္စသမုပ္ပါဆိုတာနာမနှစ်အကွဲနာမနှစ်အကွဲကဘာတွေလဲ
ဝိညာဉ်ဖြစ်ပြည့်ရှင်အယုမရှုရင်နာယုဖြစ်ပြည့်ရှင်နာယုဖြစ်ပြည့်မရှုရင်အာရဏချောင်းမှာဖြစ်ပြည့်ရှုအာရဏချောင်းမှာဖြစ်ပြည့်ရှုလို့ရှိရင်ဖန်တာကိုဖြစ်ပြည့်ရှုဖန်တာဖြစ်ပြည့်မရှုရင်ဝေဒနာဖြစ်ပြည့်ရှုဖြစ်ပြည့်ရှုလိုက်တဲ့နေရာနဲ့ဖြစ်ပြီးတော့ပြည့်တာတွေပဲဆိုလို့လူချင်းနဲ့တဏှာကင်းမသွားဘူးလားသိပါပါဘုရားအဲဒီမှုတွေအသစ္စာပေးပြီးသားမကသစ္စာဆိုက်
yung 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 miro dong con se catra be mamula ere ere ya di ma song lu ni ma ye de sin sin na be mamula bu de ya di ma thak ka ni ya bu ru mon de che bi be ka ni mi bo yi le bo pho a le kaung ma thain ni so ro bu lo kala e lo kala bu ba le de ba a le a bu yi ko do ka khan ni da di lo ma la အဲ့ဒါ account ထင်နေတာအဲ့ဒါအဝိဇ္ဇာရဲ့လက်ချက်ကြီးပဲဘာလို့လက်ချက်လဲအဝိဇ္ဇာရဲ့လက်ချက်ပါအခုခွင့်ကျင့်ခြင်းတွေလည်းသိနေရတော့နော်အခုနေ့ကပြောခဲ့တဲ့ဘာခေါ်တော့နွားကျင့်ခြင်းနဲ့ပုံနာခွင့်ကျင့်ခြင်းနဲ့ဘာလို့လဲသိနေရညံပြောသမှာခွင့်ကျင့်ခြင်းနဲ့ဘာလို့လဲသိနေရနွားကျင့်ခြင်းနဲ့ဘာလို့လဲပုံနာပုံနာသုံးတော့လာမင်းတို့တဲ့ဒီအကျင့်ကိုမှန်တယ်လို့မင်းတို့ယူဆပြီးကျင့်တယ်သိ
တယ်ကောင်ဘာဖြစ်လို့နောပဲဖြစ်မယ်တဲ့ဒိဋ္ဌံမအပေပုံရောက်မတော်ဘူးလားအဲ့တော့ငါတို့ကျင့်နေတဲ့အจิตတိမေဖို့နိဗ္ဗာန်ရတယ်နိဗ္ဗာန်ရတယ်ဆိုပြီးတော့လုံနေကြတာသဘောပေါက်လားဝါဒအမျိုးမျိုးနီးအမျိုးမျိုးနဲ့လုံမနေဘူးလားအခုတည်းကဗဟလာမဟာနိဒေသပါဠိတော်မှာပါလာတဲ့နီးတွေများဘူးလားအထေဝတိကဟောလာဆင်ကိုကိုးကွန်နေတယ်ဆင်ချင်းချင်းပြီးတော့ဆင်လုံနေတယ်ညင်းမြင့်ငင်ချင်းနဲ့ကာကဝတိကကြည်လုံနေတယ်စသဖြင့်ဟာလာအများကြီးပဲမင်းနေတူခိုးတယ်ဒီလိုမို့လားအဲနောက်တကကိုတဲ့ဘာလို့အဲ့ကိမိကိုအားကိုတယ်မိကိုကိုကိုနဲ့နာကဝတိကနဂကိုကိုရဲသူပနာသူပနာဝတိကဆိုတာသူပနာဝတ္တဆိုတာဘာလို့ဂလုံကိုကိုရဲယက်ခယက်ခဆိုတာကဘာလို့ဘလူကိုကိုရဲဟာလာဘာခေါ်တော့ဂန္ဓဘဆိုတာတောင်သောနတ်တွေကိုကိုရဲမကွန်းကိုရဘူးလို့မပြောဘူးနော်ကိုကိုမှုအဖုံဖုံရှိတော့ကစုံးနေအောင်ရှိတယ်အကြောင်းကိုဖခင်ဟောတာတာသဘောပေါက်လားကိုယ်ကနိုင်နဲ့အမျက်ဆုံးနိဗ္ဗာန်ရောက်ဖို့ကိုယ်ကရတာမဟုတ်ဘူးအန်တေကင်းမှုဘေးရှင်းမှုစိဝါချမ်းသာတိုးတက်ဖို့ဆိုတော့ဘုဒ္ဓဘာသာတွေတဲ့ဗမာပြည်မှာနတ်ကိုယ်ကရတွေဒါတွေမဟုတ်လားအမျက်ဆုံးကိုယ်ကရအနေနဲ့ကိုယ်ကရဟုတ်ရဲ့လားမဟုတ်ပါဘူးအမျက်ဆုံးကိုယ်ကရကတော့ဖယားတရားသံဃာယရဏသုံးပါးသံလည်းအမျက်ဆုံးလို့ဆိုပြီးတော့အာဟုအားထားပြီးကိုယ်ကမနေကြဘူးလားမနေပါဘူးအဲ့ဘုဒ္ဓဘာသာတွေကိုယ်ကနေနတ်တွေကိုယ်ကွယ်ဘူးလားကိုယ်ကွယ်တယ်နတ်တွေကိုယ်ကွယ်တာကဘယကြောင့်လို့ကိုယ်ကွယ်တယ်အန္တရာယ်အောင်ဘေးရှင်းအောင်မဟုတ်လားဒီလိုမဟုတ်လားမဘာစဘာသခင်ကြီးယမလန်ခီးသွားမလို့ကာမမှောက်အောင်ခရုစိုက်ပါနော်ဟောတခါတော့ဟိုမှာနက်ကိုဂျူတီချထားလိုက်တာနော်နက်ကိုဂျူတီချအောင်လည်းမကဘူးဘုံဘုံတို့ပဋ္ဌာန်းဒေသနာဟေတုပစ္စည်းရော24ပစ္စည်းကိုဂျူတီချသေးတာနော်24ပစ္စည်းကိုဂျူတီမချဘူးလားဟေတုပစ္စည်းရောအရှိအယနည်းနည်းလားသမီးဆိုအဲ့ဒီကနေစီးချဆိုတော့ဘာဆိုလို့လဲစီးချတယ်ဆိုတာအဲ့ဒါဘုန်းကြီးတို့ဂျူတီချတာမဟုတ်ဘူးလားအယံတအဆောင်ရှောက်လို့တာမဟုတ်လားလုံးမကြမ်းကြမ်းဖမလုံးနေရတာပြောပါတယ်အဲ့ဒါလုံးပါတယ်မလုံးအောင်လို့မပြောပါဘူးဒါပေမဲ့လို့ကိုယ်ခွေရအစင်မှာအတိုင်းအစင်မှာဖြစ်မဲ့ဖြစ်တော့စီစစ်နိုင်တဲ့ဉာဏ်ရှိဖို့မလိုဘူးလားဉာဏ်မရှိရင်မသိတာပဲမသိတာသည်အဝိဇ္ဇာမသိတာသည်ဘာလဲအဝိဇ္ဇာမသိတာတဲ့မရှိတာခဲမရှိတာတဲ့မသိတာခဲဆိုကြားဘူးတယ်မဟုတ်လားမသိနာခဲဆုံးမယ်အဲ့ဒါသိအောင်လို့မသိသိအောင်လို့ခင်ဗျားကလည်းမသိသိအောင်လို့အမယ်လို့ဟောထားတာမသိလို့မလို့မင်းတို့အပင်လေးပုံကလွတ်မယ်မှမထင်နဲ့ဟာမသိမှမသိပါနဲ့ခွန့်လွတ်လိုက်ပါအမင်းလွတ်ဘူးလွတ်ဘူးတော့မလွတ်မသိနာနဲ့ခွန့်လွတ်မလားလွတ်ဘူးတဲ့ဒုဗေဒမသိမှလုံးမှလုံးသိအောင်သိတဲ့အခိုင်းစာကဒီတိုင်းပဲဟောတယ်မသိသိအောင်လို့မသိပါလို့မသိသိအောင်လို့မသိလို့ခိုင်းဥမာကွာနဲ့ခင်ဗျားဥမာပေးတယ်ကလေးလေးဟာသိလားခင်ဗျားတို့လူချင်းတဲ့ကလေးဘယ်လိုဟာပိုသိတော့သုံးနှစ်သားတော့ထိုင်နေတဲ့ရွယ်လောက်ကလေးဆိုပါစို့ထိုင်နေတဲ့ရွယ်ကလေးလေးရတယ်မိခဲကင်ပဲဆိုပါစို့ပူရဲဆိုတော့သူကအမလေးអော်လိုက်တာလုံးလို့ပူလို့မိခဲမှသစားသူသိလားမသိပါဘူးမသိပဲနဲ့ကင်လည်းပဲကလေးမပူဘူးလားခင်ဗျားတို့လူချင်းတဲ့ကင်ကောပူဘူးလားပူပါဘူးဒါပြင်အပူချင်းတူလားတင်စင်စားလူကြီးကင်တာဖောက်ကင်တော့နည်းနည်းအပူသက်သာတယ်သဘောပေါက်လားကလေးကတော့ရွှေတွုံးရွှေကလေးထင်ပြီးလှတယ်ဆိုပြီးတော့ကောက်ကန်လဲတော့အမလေးငိုတော့တာပဲသဘောပေါက်လားကတ်ပါသွားမိခင်ရဲ့ကတ်ပါမသွားမသိရင်ပုံအပြည့်ကြီးတယ်လို့ဆိုလိုတာသဘောပေါက်လားနားလဲလား
မသိရင်ဘာဖြစ်တော့ဘာဖြစ်ဒါမင်းခင်ဗျားတို့ပရိသတ်သုံးပါသင်္ဍန်းကိုသိအောင်တက်ချင်သလားမသိဘဲနဲ့တက်သလားသိအောင်တက်ရမှာခန္ဓာ၅ပါးဆိုပစ္စုပန်ပရိသတ်သုံးပါဆိုတာပစ္စုပန်ခန္ဓာ၅ပါးကိုသိရမယ်ဒိဋ္ဌိကင်းအောင်လို့ရမယ်ဒိဋ္ဌိကင်းရင်ခန္ဓာပရိသတ်သုံးကိုသိအောင်လို့ရမယ်လို့ဆိုတော်ကြီးပြောတဲ့အတိုင်းခွန်ကြီးတို့ကိုပရိသတ်သုံးကသင်္ဍန်းကိုသိအောင်လုပ်ပေးနေတာမဟုတ်ဘူးလားတည်အောင်လုပ်ပေးတဲ့ခါကျတော့ရှုစရာစိတ်ကလေးကစိတ်တဏှုပါဒနာ73စိတ်ပဲရှိတယ်များများဆဆမရှိဘူးဘယ်နှစိတ်ရှိလဲ73စိတ်73စိတ်ဟောလားအိန္ဒေစိတ်ကဘယ်နှစိတ်လဲ20စိတ်ဘာစိတ်လဲဘာစိတ်လဲဝင်လေသည့်စိတ်ထွက်လေသည့်စိတ်သုံးပေါင်းရှုလေသည့်စိတ်ရှိုက်လေသည့်စိတ်နှသုံးမိုးထိသည့်စိတ်စိတ်ပါပါစီပေါ့ဒါပဲမို့လားစိတ်တဏှုပါဒနာဆိုစိတ်ရှုအောင်ပါလေဒီထဲမှာအတွင်းဧည့်သည်အပြင်ဧည့်သည်မရှိဘူးလားအပြင်ဧည့်သည်က9ယောက်ရှိပါတယ်ဗာလေးလဲမြင်စေကြားစေနားစေစားစေရရကောင်းစေအဲ့ဒါအပြင်ဧည့်သည်ပါအပြင်ကလာတာလေအတွင်းဧည့်သည်ဆိုတာအတွင်းကထွက်တာလေဧည့်သည်ဆိုတာအမြဲမနေဘူးဆိုတဲ့သဘောလေဧည့်သည်ဆိုတာမြဲနေလားမနေပါဘူးအဲ့တော့အင်ကိုဧည့်သည်လာတယ်ရန်ကုန်နေဧည့်သည်ရောက်လာအမြဲနေလားမနေဘူးမနေဘူးနေဘူးအိမ်ဆောက်ဖို့နေလာတာရန်ကုန်မှာတိုက်ကြည့်တယ်ထားတာရန်ကုန်တိုက်ကြည့်ကနေဖို့မဟုတ်ဘူးသူကတံဝန်ထွက်လာဖို့တည်ထားတာနော်တည်ထားတော့ဘသူမစိုးကိုယ့်အိမ်ကိုနေဖို့တည်တာပဲအကွန်နေတဲ့အိမ်မှာလူတိုင်းလူတိုင်းနေနိုင်လားနေနိုင်မှုတော့ကိလေသာဆွဲခေါ်သွားတယ်ကြီးစံအလုံးလုံးသွားမယ်သွားအလုံးယုံသွားအလုံးဆိုတော့ကိုယ်ဆောက်ထားတဲ့လက်ကြီးနေရသေးလားမနေရဘူးညကြမှာပြန်လာတာဒါတော့ညတော့မှတချို့နေဘူးနော်လျှောက်ပြီးသွေးထိုးနေတဲ့လူတွေရှိသေးတာဒီလိုမလားအဲကိုနေဖို့ဆောက်တာပဲဆောက်တာတော့အိမ်ကမနေဘူးသဘောပေါက်လားအဲတော်တော်ခက်တယ်အဲတော်တော်ခက်တယ်ရောက်စရာလည်းလွန်မနန်ကောင်းတယ်အဲတော့အပြင်ဧည့်သည်အတွင်းဧည့်သည်ဆိုတာသဘောပေါက်ပါဘာဖြစ်လို့အပြင်ဧည့်သည်ခေါ်လဲအပြင်ကလာတဲ့စိတ်မို့လို့မြင်စိတ်သည်အပြင်အာယုန်နဲ့တိုက်မှမြင်စိတ်ပေါ်တာမဟုတ်ဘူးလားမှန်ပါအိမ်ထဲမှာနေမှာမြင်ဘူးအတွင်းဧည့်သည်ရောင်ရောင်ဧည့်သည်လာပြီဆိုတော့မြင်မူလားဟဲ့မိအေးကြီးပါလားမိခွေးကြီးပါလားနေကောင်းလားထိုင်ကောင်းလားဆိုတော့မိအေးမြင်လိုက်တဲ့စိတ်ကလေးပေါ်လာမိအေးမြင်တဲ့စိတ်ကမိအေးဆိုတဲ့အာယုံယူပါယုံယုံနဲ့မျက်လုံးနဲ့တိုက်လို့ပေါ်လာတာမဟုတ်ဘူးလားအဲ့ဒါဧည့်သည်ကအမြဲရှိနေတာလားအဲ့ဒါကြောင့်အပြင်ဧည့်သည်မြင်ရလာတဲ့ဧည့်သည်မြင်စေကြားစေနားစေစားစေရမ်းရကောင်းစေရမ်းရဆိုတာကကာယကဒုက္ခဝေဒနာကိုပြောပါတယ်ကောင်းတယ်ဆိုတာကာယကဒုက္ခဝေဒနာကိုဆိုလိုပါတယ်အဲ့ဒါကအမြင်ရတယ်ဗျာ၄ယောက်လဲ၅ယောက်ဒါတကုတ်ကူလာမှာပဲတနေ့မဟုတ်တနေ့တွေ့မလားမတွေ့ဘူးလားကြုံမလားမကြုံဘူးလားကြုံမှာပဲအတွင်းရည်ကြီးလောဘခန္ဓာကိုယ်ရဲ့ထွက်တာလောဘကိုယ်ခန္ဓာကိုယ်ရဲ့မရှိဘူးလားအမြဲရှိနေတာမဟုတ်ဘူးအကြောင်းတိုက်ဆိုင်မှာထွက်လာတာအံဩစရာတော့တော်ကောင်းတယ်အမြဲရှိနေတာမဟုတ်ဘူးအကြောင်းတိုက်ဆိုင်မှာပေါ်လာတာလောဘကလည်းဒါကြောင့်သူကအနုတ္တိယဆိုတာခန္ဓာကိုယ်ထဲမှာအမြဲကိန်းနေတယ်ချို့ကထင်တာအမြဲကိန်းတာမဟုတ်ဘူးအကြောင်းတိုက်ဆိုင်လာရင်ပေါ်ရန်အယံသိမ့်ဖြစ်နေတာကိုဆိုလိုတာလောဘစိတ်ဟောဒေါသစိတ်မောဟစိတ်အလိုဘစိတ်အဒေါသစိတ်ဉာဏ်စီတွေးတော့စိတ်အဲ့ဒီစိတ်6စိတ်ကအတွင်းဧည့်သည်6ယောက်အတွင်းဧည့်သည်ဘယ်နှယောက်တော့6အဲ့ဒီမှာဗဇာဝေကြီးတဲ့ပါရမောလားအတွင်းဧည့်သည်ဘယ်နှယောက်လဲ6အမြင်ရတဲ့ဘယ်နှယောက်လဲ၅ယောက်ဘောင်းပေါင်းတော့ဘယ်နှယောက်လဲ၁၁ယောက်နောက်တစ်ခါအိန္ဒေဘယ်နှယောက်လဲ၁၂ယောက်ပေါင်းလိုက်တော့ဘယ်နှယောက်လဲ၁၃ယောက်အဲ့ဒီ၁၃ယောက်ခင်ဗျားတို့လှည့်ရှုဒီစိတ်စိတ်ပေါ်မှာပဲပုရုဇဉ်ဆိုတော့ပုရုဇဉ်စိတ်တွေပဲဒီစိတ်ပဲရှိတယ်အဲ့ဒါပေါ်လာမှာပဲဘုံပုဂ္ဂိုလ်စိတ်ရကြတော့38ပါးရတယ်ဘာ42ပါးရတယ်ဒီလိုရှိတယ်ဒါတွေလျှောက်ကြည့်မနေနဲ့တယုတ်ခွဲမနေနဲ့တင်းညိုတော်လတ်တင်လာမှခွဲညခွဲအဘိဓမ္မာသင်္ဍန်းဆရာမကြီးလေဘိဓမ္မာသင်္ဍန်းဆရာမကြီးကတော့ခွဲပြလိုက်မယ်ယောဂတိပုဂ္ဂိုလ်မှာစိတ်ပြန်စိတ်ရတယ်ဟေးဆိုတာဒါတွေပြောမှာပေါ့အဲ့ဒါဒီအကုန်လုံးမဟုတ်ဘူးခင်ဗျားတို့ကျုပ်တို့ဆရာတော်ကြီးကဒီ73စိတ်ပဲရှိပါကြည့်ပါကွာတဲ့73စိတ်မင်းတို့တနေ့လုံးတလလုံးတသံတရားလုံးတက်တက်တရားလုံးအကုန်လုံးတနေ့လုံးတသက်လုံးဒါတွေပဲဖြစ်နေတာဒီလိုမို့လားအဲ့ဒီဖြစ်နေတဲ့စိတ်ကလေးတွေပေါ်လာတာဟာစိတ်ပေါ်လာတာလားငါပေါ်လာတာလားစိတ်ပေါ်လာတာပုဂ္ဂိုလ်တရားပေါ်တာလားစိတ်ပေါ်တာလားစိတ်ပေါ်တာအဲစိတ်ပေါ်တာကိုစိတ်ပေါ်တယ်လို့သိအဲ့ဒါသတိပဲစိတ်ကိုစိတ်မှန်သိတာသတိအဲ့ဒီစိတ်ကလေးကြီးမြင်သလားမမြင်ဘူးလားမမြင်ဘူးမမြင်ဘူးလို့သိတာဖြစ်မြန်ပြင်မှန်သိတာကပညာတတောသမ္ပဇာနောတတောသတိထသမ္ပဇာနောကောင်းစွာအပြားအဖြစ်သိအပြားအဖြစ်သိတယ်ဆိုတော့ဒီဒီအာနာစတင်လို့ခေါ်တယ်အသေးစိတ်သိလေလို့သိတာလားဟောလားသုသာရိတန်ဒီအစိမ့်ပိုင်းနေလို့သိတာလားဆိုတော့သုသာရိတန်ဒီအစိမ့်ပိုင်းလို့သိတာကပညာလေလို့သိတာကအဲ့ဒါအပေါင်းသိသဘောပေါက်လားလေလို့သိတာဘာသိတာအပေါင်းသိ
Abang di lulu di rabaro. Abang di nello di rabaro. Abang di jemalu di rabaro. Eilu di rabaro. Abang di wibadan aju de kajar. Abang sulu maya. Ganna sura si de. Ganna sura abang thara. Isu abang thara. Ita dondo kereji. Ita dondo kereji ni. Ita tenye keso bado. Tenye keso la. Ita dondo kereji mila ya. Tapi si tenye mungli de tu abang thara mubula. Erat mesti yaudin nanti subang thara ku lu koran nak korab jama korab tergelar luna jama sura mesibu luna jama sura katamu di desa nama rasira katamu thara nama bermada desa ni ne cara yaun nanti bang thara bari bang thara yaun nanti kan itu tan itu hodi tan dodi tamu di lu bali romada ya hodara karena ngawari bang thara ku tan doa kore buku kore yauja kore mima kore bang kore du kore bai kore di lu lara mula. Bangdu wah baik kaji asal mesibu luna jemaah asal mesibu ambil benda ni dalam asal mesibu beramatan ya mah mesibu ini ada tu mudah tuzan ya marosi barai ini ada beramat mios ini no ini aga koyu me ini apa ro koyu me koyu ni ni koyu ni belu koyu mana koko ye labi la labi ni mali labau di nali koko si ame kan biu ba biu lu ya ya hula. Yang ni ada biar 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 lah biar yang ni makau kain ni kain kain ti ni ti ti ke sama sih, no? Ada ti buah lah, gogo mesi bulu dia, apa mesi bulu? Gogo sih lah, himalaya sih lah, gogo lemsi, himalaya lemsi, baji lah. Yang ni nama sih, karena aku tu golong a yoji bahasa orang biar bawa thailand le, yo thailand le, thailand le, lemon le, yo chili le, yo pai le, yo curi le, yo bawang le, yo chili le, yo nasi le, yo nakong le, yo bawa yo, tak golong a yo bahasa orang a sepai ni aw. Thali tiba luar apa? Jago luar yogi wasoma ro, agung luar sebab ni ale leh sura leh yoga bo. Leh miao lagi so, hei kau leh miao sah hei so, kau miao lagi biar jauh dana kau dana cina lu miao miao lagi no. Leh miao dekat leh miao dala kau yoga miao dala. Miao dala leh la yoga. Hei leh biar cai so cai lagi so, yoga cai dala leh cai dala. Kalau luar yoga cai dala mesti ulah di cai lu, ulah di miao lu, kau mak kau thali lu, cero di sang lu, cero di apa ya si, apa si di orang do. Amali roh di dek kau ni amali di dek roh aluk esok tu kan, no, oh, oh, pemono diri lekang maji di dek, diri lekang maji, payah si berpi pi, poni si berpi pi, Thailand si yang pertama roh kita kemarau lu jauh jauh Thailand ni, no, nyawa macam mana tu ni, nyawa lalu la baru mesti kau ni macam si sen, no, si sen bi kau ni macam biru di dek Thailand payah si, no, eh, payah ni si le di dek Thailand, no, eh, elok. Kau yang jemu nego, kau yang jemu tu malu ba, yo ba yo, tapi si mayozi ne, tuh bawa la, yo ba ne mayo maru, beraman ne binya mayozi ne, beraman ne binya balu maru, binya ne beraman goya malam goya bula, binya ne beraman bau dah malam yo dah malam mayo bula, eh erati, yo rob yo, mayo ne. Kau betul ni, wala ni, cina ya, ayah dah, dah boleh, cina dah boleh, wala rala, tamu yadi, wala rala. Tamu yadi sura, nama yang wala rala lu solure. Nama yang nama yang ber, cina dah boleh sah la. Tamu yadi sura, nama yang cina dah boleh sah ni la. Oh, tadi sura, nama yang curi dah boleh sah ni la. Masah ni muno, masah ni muno, no dah boleh sah naga, dah boleh sah naga. Jadi macam ni, ayah dah, yuk yuk, ayah dah yuk. Elah di lepas. Jadi kau jangan kena beri satu nama leya bula, nama leya mana kena beri satu pasuraga. Nyesi ni mienzi keledi, mien kena ngapa be? Nyesi ni mien leya kena ngapa, mien leya kena ngapa, pihet dehlu di lah. Nyesi ni mien ngapa pihet dala, kena ngapa pihet dala. Nama leja yang kena ngapa pihet dala, ngaja dala. Kena ngapa jara? Nakau ni nanya bana nabo go dali demi lecilo Bali keli Bali nama le deso ye. Ngaga nana lah kena ngapa nana. Salah deh cuci zangga panga jadau siapa dina bisanya dobi dah kai cuma cima sama pamati resi gaun saunya kena ngapa sih dala ngapa sih dala tiyo ngapa sih dala kena ngapa sih dala tiyo kena ngapa tiyo dala ngapa tiyo dala yaiyo kena ngapa ya dala ngapa ya dala iyo kena ngapa i dala ngapa i dala Kita jodoh biola atau biola biola malah ngah itu me, itu malah tu isi dia, itu le juga memang lah isi lah bi, jauh le biola, ngah le biola, biola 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 kau ne biola, eh naga abiola atau biola ne gula, jadi tu ini dah kena ngapa, ini dah lah ngah, ini dah lah, eh nanti bulu dah dahdi dah kemnya kita lah, sahih dah lu lila, eh ada gudeh jauh mau mahu sahih dulu mau tambi roti basuh dulu lima mula, aku tu sahih dah lu lila.
ပါလို့မလေးတော့ဉာဏ်မို့လို့ပေါ့ဉာဏ်ဆိုတာကအသိစိတ်ကလေးစိတ်ကိုမြင်မှမြင်ရမယ်မြင်ရလားမမြင်ရအန္တရီရခန္ဓာကိုမရှိဘူးခန္ဓာကိုဆိုတာယုတ်ကြီးစိတ်ကလေးကလည်းရောင်ရောက်သွားပြီးယုတ်ကြီးကလိုက်သွားတယ်မလိုက်ဘူးလေတန်းရောမလေးဘူးလေပေါ့တယ်လဟုပရိဝဒံစိတ်တံစိတ်တံစိတ်တံလဟုပရိဝဒံလင်းမြန်တဲ့အဖြစ်သဘောရှိတယ်လင်းလင်းမြန်မြန်ဖြစ်လင်းလင်းမြန်မြန်ပြဲမြင်လည်းမမြင်ရဘူးညာဒီလိုမဟုတ်လားအလေးပိုင်မလဲမရှိဘူးအဲ့ရမတ်တပါဒိဋ္ဌိကိုပထမဘာလို့အမှန်လို့ကင်းအောင်ခွာဒိဋ္ဌိကင်းဖို့ရတဲ့ကဘာတိရမှာလို့ဆိုခန္ဓာ၅ပါးပိစုံမှာခန္ဓာ၅ပါးဆိုတော့ဒုတိယအကွက်ဝိညာဉ်နာယောသလရဏဖန္တာဝေဒနာတစ်ခုခုဖြစ်ပြရှုဖြစ်ပြီးတော့ပြက်တံမလို့ဖြစ်ပြရှုခိုင်းတာနော်ဖြစ်ပြီးတော့မြင်နေတဲ့ရာဟုတို့ဘာရှိတော့ဖြစ်ပြီးတော့မြင်ရလားမမြင်တာတွေမမြင်တာတွေကိုမမြင်ဘူးလို့သိတာပဲမဟုတ်လားဖြစ်ပြသိပါဆိုတာဒါပဲနော်အဲ့တော့ဝိရင်ကပြောခဲ့တယ်အဲ့ဒီလိုသိလိုက်ရင်ပရိသတ်သောအစီရန်တရားကြီးပြတ်သလားမပြတ်ဘူးလားရက်သလားမရက်ဘူးလားရက်ပါရက်သွားတယ်အခုတည်းကခွေးချင်းချင်းဝဲချင်းချင်းနဲ့ကောင်းနေမင်းတို့ဒီအချင်းကိုကောင်းတဲ့ထင်ရင်ခွေးဝဲဖြစ်မယ်ဒီအချင်းကြောင့်နိဗ္ဗာန်ရမယ်လို့ယူရင်ငရဲရောက်မယ်ကဲမှတ်ပြောအဲ့တော့နှစ်ယောက်လုံးငိုလိုက်ကြတာဒီနေ့ကလည်းချုံးချံကိုကံပေးဘူးလားငါမပြောဘူးလားအစတော့ငါမမေးနဲ့လို့ငါပြောတယ်မင်းတို့မေးတယ်ငါအကျဉ်းကြီးတားတယ်မင်းတို့မေးတယ်မေးတော့ငါဖြေလိုက်တယ်ဖြေတော့ငိုတယ်ဘာဖြစ်လို့ဘုမငိုနေလဲခင်ဗျာရှင်ယောဓမတပည့်တို့ငိုနေတာလေတဲ့အရှင်ဘုရားပြောတာကြားလို့ပြောလို့ဆိုလို့ငိုတာမဟုတ်ပါဘူးငရဲရောက်မယ်ဒိဋ္ဌိဖြစ်မယ်ဆိုလို့လည်းငိုတာမဟုတ်ပါဘူးရိုးရာကြီးရိုးရာကြီးဘာကြီးလဲအိုးမိစဉ်ပေါင်ဆက်ဘိုးလက်ထက်ဘွားလက်ထက်ကယုံကြည်ကိုးကွယ်အားထားနေခဲ့တဲ့အကျင့်ဆိုးကြီးမှုလို့အကောင့်ထင်ပြီးတော့တပည့်တော်တွေကျင့်ခဲ့တဲ့သီလဗတုပါဒံကိုပြောနေတာသီလဗတုပါဒံကဘေးဖောက်ထွက်တာပြန်ဝင်သွားပြီးဆုံးတော့မယ်သဘောပေါက်လားသီလဗတုပါဒံဆိုတာခွေးကျင့်ဝဲကျင့်ကျင့်ရင်ကောင်းတယ်လို့အကျင့်နေကုသင်္ကပါဟာလားနေတေသပါဠိတော်မှာထုတ်မပြဘူးလားအဲ့ဒီအကျင့်နေနော်အဲ့ဒီအကျင့်နေကလူတို့တွေလွတ်နေတယ်ကံကောင်းတယ်ကောင်းမလားဘုရားရှင်တော်ပွင့်ပေါ်လာ၍ဤကကုသိုလ်အကုသိုလ်နဲ့ထိုးထိုးပုံပုံကသိကြရမြားလာကျေးဇူးတွေဖခင်ကျေးဇူးတွေရဆက်လို့ကုန်မမလားမိဘကျေးဇူးတွေဆက်လို့ကုန်မမလားအလုံးမလားကျေးဇူးကြီးတယ်ကျေးဇူးတရားကိုသိပြီးတော့ရှ िख ိုးပါဘာဖြစ်လို့ဖခင်ရှ िख ိုးတာလို့ဆိုဖခင်မို့လို့ပေါ့ကိုတော့လို့ပြောမပြောနဲ့တော့ဘာဖြစ်လို့ဖခင်ရှ िख ိုးမှာလဲကျေးဇူးရှိလို့ကျေးဇူးကိုသိပြီးတော့ရှ िख ိုးပါတယ်ဒီလိုဖြစ်မှာမဟုတ်လားကျေးဇူးကများဘူးလားများပါအဲ့တော့ဒေနီးရတို့ကိုယ်ငါပုံနာတို့နွားချင်းချင်းတဲ့ကောင်ကြီးကပုံနာခွေးချင်းချင်းတဲ့ကောင်ကြီးကဘယ်သူတို့သေနီယခလုတ်တိုက်လဲမဖြေပြောသေနီယဘာလဲတော့သေနီယဟိုကပုံနာသူတို့ခွေးချင်းချင်းနွားချင်းချင်းတာဘယ်သူလဲပုံနာကိုဖိုးလေးနွားချင်းချင်းတာဘယ်သူလဲပုံနာကိုပုံနာနော်ကိုပုံနာကိုဖိုးလေးမဟုတ်ဘူးနော်ဟုတ်လားနွားချင်းချင်းတာပုံနာဘသူလဲခွေးချင်းချင်းကဘသူလဲသေနီယအဲ့ဒီမှာသူတို့အဝတ်ပြန်ဝတ်ပါတယ်ဟောဟာလိုက်တာနော်အဝတ်ပြန်လိုဝတ်တယ်ဟီရီဩတာအကင်အင်္ဂါကိုဖုံးလိုက်ပြီးအရင်တော့ဟီရီဩတာပါချွတ်ထားတာကိုသူကလောဘကင်းတယ်လို့ထင်နေတယ်သဘောပေါက်လားအခုလဲအိန္ဒိယနိုင်ငံသွားကြည့်ရင်ဂျေဇီနာဆိုတဲ့ဂျင်းဂျင်းလို့ခေါ်တယ်ခုခေတ်တော့ဂျင်းဝါဒတွေသွားကြည့်ချင်းကြည့်ကြည့်ပါဖျက်ဖို့သွားကြင်နော်ဖျက်ဖို့သားခင်ဗျားတို့တွေ့လိမ့်မယ်ဖျက်ရတော့ဖူးကြီးမှာဖူးရမယ်သူတို့တွေ့မှာတေချာပေါက်ပဲမဲတူတာကြီးတွေကြည့်လို့တော်တော်ကိုဆိုးတာပဲအဲ့ဒါတွေတန်းစီပြီးဆုံးလုံးနေတာဒကမကြီးပဲဒကမလုံးမှုမှတ်ကြရောနော်တန်းစီပြီးဆုံးလုံးနေလောင်းနေအောင်လက်ကိုတက်တက်ပြီးတန်းစားတာမှတ်ကြရောလက်ကိုတက်တက်တန်းစားတာအဲ့ဒါရှိတယ်ရှိတယ်ကြည့်တယ်အဝတ်မို့တာကိုလည်းရှိတယ်အစေလလို့ခေါ်တယ်စေလအဝတ်အမရှိဘူးအဝတ်မရှိတာအဲ့ဒီကလေးကနေသူတို့ကနံပါတ်1အဆင့်ကအောင်မြင်သွားတယ်ပြန်ပြီးတော့အဝတ်မဝတ်ဘူးလားအဝပြီးတော့ပုံနာကတော့တရဏဂုံတည်တဲ့ဗုဒ္ဓံတရဏံဂစ္ဆာမိဒါဒီလိုဖြစ်သွားတယ်။ဘာဖြစ်သွားတော့ဖယားကိုကိုးကွယ်မသွားဘူးလား။တရားကိုကိုးကွယ်မသွားဘူးလား။တန်ခါကိုကိုးကွယ်မသွားဘူးလား။ယရဏသုံးပါးကိုးကွယ်လိုက်တဲ့အဆင့်ရောက်တဲ့အဝဝတ်တဲ့အဆင့်ရောက်တဲ့ဆိုတော့ဘုန်းကြီးတို့အဲ့ဒါအပေတကပိတ်သွားပြီ။ဒီလိုမို့လား။သေနီးရကတော့ကျင့်နေရှင်ဘုရားတဲ့တပည့်တော်လေးတဲ့ပုံနာလို့တရဏဂုံတည်ုံနဲ့တွေ့တော့မကျင့်တတ်ဘူးဖေ။တပည့်တော်တရဏဂုံတည်ုံနဲ့မကျင့်တတ်ဘူး။မင်းကဘာကျင့်တာဘာလို့ရှင်သေးလဲ။
ကြည့်ပြီးတော့အရှင်ဘုရားတို့လူသင်္ကန်းဝှစ်ချင်တဲ့ကရုံးတုံးညင်တဲ့ပခုံးတို့ပဲပေါ်လေးနဲ့နေချင်တယ်ဒါလေးကိုလှတာနော်တချို့ကကြမ်းဖန်လှတာတချို့တကမာတွေပြောပါတယ်နော်ကရုံးတုံးထားပါလေမလှအောင်ကိုဘုရားလှတာအဲ့ဒါကိုကြမ်းဖန်လှသေးတာသဘောပေါက်လားနော်အေးခက်တော့ခက်တယ်နော်မကြိုက်ဘူးဆိုလဲကြိုက်တာပဲမကြိုက်ဘူးဆိုလဲချစ်တာပဲမလှဘူးဆိုလဲလှတာပဲစိတ်ကိုစိတ်ကဥပါဒါဆွဲလာတိတ
ကျင်းရတဲ့ပုံကိုတရားသည်လေးလာပရိဝဆောက်တရားပါတယ်။ရန်တို့မြန်တို့ကိုအတွက်ကလည်းကျင့်ရပါတယ်။လေးလာမဟုတ်ရာတပည့်တော်လေးနေကျင့်ပြီးမှဝတ်မယ်ဗျာ။ကဲတရားတရားထက်ဖို့လား။လေးလာမဟုတ်ပါဘူးဗျာ။လေးနေကျင့်ရကျင့်ရတပည့်တော်ကျင့်မှာမယ်ဆိုတော့ကဲကအာနန္ဒဒီကောင်းကြီးချက်ချင်းသင်္ကန်းဝတ်ပေးရကွာဆိုတော့ဒီကောင်းကြီးတရားတရားထက်လုံးလို့ဆိုပြီးတော့ချက်ချင်းသင်္ကန်းဝတ်ပါတယ်။
ကျောင်းလာဘောလာဝိမလာတင်ငါဝေဒီဘုသူကရုံးကတော့တုံးမိသားပါနော်ကရုံးကတုံးမိသားအဲ့ဒါချက်ချင်းသင်္ကန်းဝေတယ်ချက်ချင်းသင်္ကန်းဝေပြီးတော့ယုံနာနှစ်ပါးခန္ဓာ၅ပါးကိုချက်ချင်းဘုရားပြောဟောလာတဲ့အတိုင်းတို့တို့ဟောလာတာပရိသတ်သုံးပါးဆိုင်ရာနေရာကြီးတို့နားလေသွားပြီးဝိညာဉ်နဲ့သာလနဲ့ဖန်သာဝိညာဉ်နဲ့ပြစ်စုံပါခန္ဓာ၅ပါးဖြစ်နေဖို့နားလေသွားမြင်ရင်လည်းမြင်ခန္ဓာ၅ပါးကြ
นั่นแหละเยเลไอ้หลุซ้ํามาเนาะนั่นเยเลนั่นขันธ์ 5 บาซ้ายเยเลซ้ายเลยครับถ้าไงเราก็นี่แหละนี่แหละสงสารเลยมั้ยนี่แหละสงสารเลยมั้ยนี่แหละสงสารกันจ้ะเราซ้าน่ะ 5 ก็ซ้าเลยลูกเนี่ยด้วยปีซ้ายเนาะไอ้น่ะเดทที่จุนดูหมอกกูอเปยตาจําไม่เปลี่ยนถ้าบ่ป่าวล่ะ 5 ซ้าล่ะยุ่นน่ะซ้าล่ะยุ่นน่ะซ้าล่ะ 5 ซ้าล่ะขันธ์ 5 บาซ้าล่ะ ลีลาลีลาบาโลเมเลโรสิ่งเนี่ยตีอ่ะบาเนี่ยตีเราสิกก็เลยตีเราเว้ยญาณก็เลยตีเราสิกก็เลยตีเราเว้ยดีโลมล่ะเอ้อนั่นเลยตีบ่ไม่รู้ล่ะซ้ายเนี่ยขันธ์ 5 บาซ้าล่ะที่เห็นเลยขันธ์ 5 บาจ้างเนี่ยเลยขันธ์ 5 บาไทยเนี่ยเลยขันธ์ 5 บามัตตยะเนี่ยเลยขันธ์ 5 บาสิญญังกัมมนาขอเนี่ยหลั่นเนี่ยเนาะขันธ์ 5บาขันธ์ 5บาหลั่นเนี่ยล่ะไอ้เนี่ยเนาะขันธ์ 5บาเอ้อน่ะตีบ่รู้ล่ะเจ้าเนี่
Now you know that down at the outdoor of Yom, eh, Kanagama, Yona, Mipi, Mikana Yi, Low Shao Lomin, and Opea, no dinner on the Maluga Malone, no, Kanagama, Yona, Mera, Duamera, Kanagama, Mera, down at your say so, Duasura, Kanagama, Sora, Doda Ziga, Doda, and Ziga, Winana, Kana Dune, Siena, Magone Duga, Winana, Kana Mates, or Magamuga, Magamuga, Digon Dosura, Agency, I go Magamui. Madagadina canazadia canangava pianira, but do pianira. Say so in the canangava soda, the solo bare. One day in Babido, canangava, one day the solo, and Noga nojo, yang in the canangava yara lumaba, dobola, Yamadira, Winana canali, and a canangava pianira, mamiamuna. Any canangava, a mere bit of pianira, la bion bion bi pianira. Young bion pianira, so a mielu bion in a mamiavena biona. Alo Baji, Benia Gigi, Bekana Gigi, Pibia, Yabari, Pibiaga Badisa, Pibiaga Badisa, Chima Biamadila de Adinia, Sekalia Badisa, Megadisa, Badisa, this and about one dog. Then I got the Muria Desa, Dina Badisa, then I got a Biagi, Malojimabu, DJ Dunia, Boji, Dingyodia, Adam, Joji, Lojimabu, or Majai, the Lobo, Majai Daga, Lola, Lola, Loba, Bele, the Mobula, and a Loba Bele, the Daddy Agua Bo, Bisoma, a young Bisoma, a young Ava Bo, Ditemara Doma, Adiga, but an Aubiola. Then Abubara, then Abubara, always a Mababene, Yuluyamala. Always a young Dana Jede, always a young Ubana Jede Soro, Dana Ubana, always a me Yuabula. You are my era, always at a table. Bisoba, young Navaka on the Bura, the Bobola, Bisoba, Ala, a young Chia, Nava, Lumabula, Bisoba, Jonji, and Navasara, Gamma Boy, Julia Gamma Bosra, Gangam Zigamanoga, Duma, we are called the Gana Sorale, Gangam Zigamanoga, Duma, we call Aduru Jello. Kama boa yu yin tinkara le yu Bongle do aweza dana ubada tinkara kama boa ngaba Era bisoba balado bisoba ajong dia ngaba Eri bisoba ajong dia ngaba di chibye shu yin alulu bebida
ตบบ่าวล่ะอโลโลกินมิตาโกมิตาเตมิตาเปี่ยวมิตาဖြစ်ပါတယ်ဒါကြောင့်ယုံနာနဘာခန္ဓာ၅ပါးတွေဖြစ်ပြက်ကဒုက္ခသစ္စာပြန်ပြောပါဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာဒီလိုက်တဲ့စိတ်ကလေးဒီလိုက်တဲ့ဉာဏ်လေးကဘာသစ္စာဒုက္ခသစ္စာဒေရာကဘာသစ္စာမြို့ရသစ္စာနောက်အဘေခန္ဓာမှာလာတော့တာကဘာသစ္စာဒေရာကဘာသစ္စာမြို့ရသစ္စာနောက်အဘေခန္ဓာမှာလာတော့တာကဘာသစ္စာဒေရာကဘာသစ္စာမြို